အာမင်ကျွန်တော်တို့တူတကွာနှုတ်ဘတ်တော်ခံယူဖို့ဖြစ်တယ်เนาะကျွန်တော်ဒီခီးစင်မှာကျွန်တော်စားတော့ထားတဲ့နှုတ်ဘတ်တော်ဖြစ်တယ်ဒီမတ်သဲကျမ်းတဲ့เนาะမတ်သဲကျမ်းထဲမှာကျွန်တော်တစ်လျှောက်လုံးဒီအသက်ဖြည့်လေးလာခြင်းကိုကျွန်တော်စားတော့တဲ့ခါမှာဘုရားသခင်ကျွန်တော်ကိုချွေးမွေးတဲ့ချွေးဝါတဲ့နှုတ်ဘတ်တော်ကိုညီကောင်မောင်မလေးနဲ့အတူတူပြန်ဆင်ခြင်ဖို့ဖြစ်တယ်เนาะဆိုတော့မတ်သဲကျမ်းထဲမှာဒီနေ့ကျွန်တော်တို့အတူတူကခံယူဖို့ကျွန်တော်ဆင်ခြင်နှလုံးသွင်းဖို့ကောင်းစဉ်လေးပေါ့နော်အာအပြုကညာနှစ်အစီခံကျွန်းဒီကောင်းစဉ်လေးနဲ့ကျွန်တော်တို့အတူတကွာဆင်ခြင်မှုဖြစ်တယ်။ဘုရားကျွန်တော်တို့ကိုအရောက်တိုင်းကိုနှုတ်ကပတ်တော်အဖြစ်အလင်းပေးဖွင့်ပြပါစေ။မဿဲခန်းကြီး24နဲ့25ထဲမှာကျွန်တော်တို့ဒီကျမ်းပိုက်တွေအားလုံးကျွန်တော်တို့ယင်းဒီကျွမ်းဝင်ထားတဲ့ကျမ်းပိုက်နဲ့အကြောင်းအရာတွေဖြစ်တယ်ကျွန်တော်စားတော့ပြီးတော့မနေ့ကတညက်နေလုံးတညာလုံးကျွန်တော်ပုံလေးဆွဲပြီးမှကျွန်တော်တစ်ခုချင်းတစ်ခုချင်းတစ်ချက်ချင်းကျွန်တော်မှုလျော်တယ်ဖះကျွန်တော်တို့ကိုသွန်သင်တဲ့အရာဖះရဲ့နှုတ်ကပတ်တော်ကတကယ်ကိုစိတ်ဆက်ထုံးဖွဲ့ခြင်းနဲ့ချွေဝါခြင်းရှိတယ်မဿဲ24ထဲမှာကျွန်တော်တို့အားလုံးသိတယ်အကြောင်းအရာနှစ်ခုရှိတယ်မဿဲ24ထဲမှာနော်အကြောင်းအရာနှစ်ခုရှိတယ်ဘယ်ကနေစလဲဆိုတော့အငွေ31ကနေစတယ်မတ်သဲ24အငွေ31ကနေစတယ်ဘယ်အထိလဲဆိုတော့44အထိဖြစ်တယ်မတ်သဲကျမ်းခန်းကြီး24အငွေ32ကနေ44အထိဖြစ်တယ်အဲ့ဒီမှာဘာကိုတွေ့ရလဲဆိုတော့စောင့်မျှော်နေခြင်းနဲ့အသင့်ဖြစ်ခြင်းဆိုတာကိုတွေ့ရတယ်စောင့်မျှော်နေခြင်းနဲ့အသင့်ဖြစ်ခြင်းအသင့်ဖြစ်တာအစင်သင့်ဖြစ်နေတာစောင့်မျှော်နေတာအဖြစ်လို့လဲဆိုတော့ तू ကအဲ့မှာဘာပြောထားလဲဆိုတော့သင်တို့ဤသခင်သည်တဲ့မထင်မမှတ်သောအချိန်မှာလူသားပြန်ကြွလာမယ်ဆိုတဲ့အကြောင်းကိုပြောထားတယ်။ဒါကြောင့်မလို့တခိုးလာမယ့်အချိန်နာရီကိုအိမ်ရှင်သိရလျင်မိမိအိမ်ကိုမထွင်းမဖောက်စေခြင်းကစောင့်နေလိမ့်မည်ကိုသင်တို့သိကြတယ်။ထို့ကြောင့်သင်တို့သည်ပြင်ဆင်လျက်နေကြလော့။အကြောင်းမူကားသင်တို့မထင်မမှတ်သောအချိန်နာရီ၌လူသားသည်ကြွလာလိမ့်မည်ဆိုတဲ့အကြောင်းအရှိမသူကသင်္ဘောသဖန်းပင်ကိုသူကအစွဲပြုပြီးမှပုံသက်သည့်တစ်ခုကိုမှတ်ထားပါဆိုပြီးမှယေရှုကဒီအကြောင်းအရာကိုပြောတယ်အဲ့ဒီအကြောင်းအရာကိုပြောတဲ့အခါမှာလူသားသည်ကြွလာတဲ့အခါမှာနောအေးလက်ထက်မှဖြစ်တဲ့ကဲ့သို့လူတွေဟာရေလွှမ်းမိုးခြင်းမတိုင်မီသမောထဲသူဝင်မဲ့နေ့တိုင်အောင်စားလျက်တောက်လျက်ထိမ်းမြားလျက်နဲ့တုတ်တင်ပယ်ရှင်းခြင်းရောက်မယ်ဆိုတာကိုသတိမဲ့နေတဲ့အတွက်လူသားကြွလာတဲ့အခါမှာအဲ့ဒီအတိုင်းပြန်ဖြစ်မယ်ဆိုတဲ့အကြောင်းပြီးရင်လဲမှာနှစ်ယောက်ရှိတဲ့ထဲကတယောက်ဟာခြိဆောင်ခြင်းခံသွားရမယ်တယောက်ဟာကျန်နေခဲ့မယ်ဆိုတဲ့အကြောင်းချိန်ဆောင်ချိန်နေတဲ့တယောက်ထဲကတယောက်ကခြိဆောင်ခံရပြီးတော့တယောက်ကကျန်နေခဲ့မယ်ဆိုတဲ့အကြောင်းဒါကြောင့်တခိုးပဲအချိန်လာမလဲဆိုတာကိုအင်ရှင်မသိဒါကြောင့်မလို့ဘာလုပ်ခိုင်းလဲဆိုတော့သူကစောင့်နေပါတဲ့အဲ့တော့ဒီမှာကျွန်တော်စောင့်မျှော်နေခြင်းနဲ့အသင့်ဖြစ်ခြင်းအကြောင်းကိုမဿဲခန်းကြီး24ထဲမှာဒီတစ်ခုအဖြစ်တွေ့ရတယ်အဲ့တော့ဒီမဿဲ24ရဲ့ပြည့်စုံခြင်းအရာကိုပမာပြန်တွေ့ရလဲဆိုတော့မဿဲကျမ်းခန်းကြီး25မှာယေရှုကပြန်ပြောတယ်အဲ့ဒီခါမှာဘာပြန်ပြောလဲဆိုတော့တော်ခါကောင်းကင်နိုင်ငံတော်ဟာတဲ့ဘာနဲ့တူလဲဆိုတော့မင်္ဂလာဆောင်သတို့သားကိုခยีဥကျို့ဖို့အတွက်မိခွက်တွေကိုကင်ပြီးထွက်သွားတဲ့သတို့သမီးတစ်ချိန်နဲ့တူတယ်ဆိုတဲ့အကြောင်းကိုမတ်သဲကျမ်းခန်းကြီး25အငယ်1ကနေ23ဒီနှစ်ခုကအပြုကညာနဲ့ဆက်ဆိုင်တယ်အဲ့တော့ကျွန်တော်ပုံလေးနည်းနည်းဆွဲချင်တယ်နော်အပြုကညာနဲ့ဆက်ဆိုင်တဲ့အရာပြီးမှကျွန်တော်တို့အစီခံကျွန်နဲ့ဆက်ဆိုင်တဲ့အရာလေးကိုဒါကကျွန်တော်ရဲ့ဝိညာဉ်
ရွေးနှုတ်ခြင်းခံရသောယုံကြည်သူတယောက်ရဲ့ဝိညာဉ်ဖြစ်တယ်ရွေးနှုတ်ခြင်းခံရတဲ့ယုံကြည်တယောက်ရဲ့ဝိညာဉ်ဟာဒုတိယအချိန်အသက်သစ်ငွေဖွာပြီးသောကြောင့်သူ့ကိုတမာကျမ်းစာအရဆိုရင်သတ္တဝါသစ်လို့ခေါ်တယ်ကျွန်တော်ဝိညာဉ်ကိုဘာလို့ခေါ်လဲသတ္တဝါသစ်အဲ့တော့ဒီဝိညာဉ်ထဲမှာဒီဝိညာဉ်ထဲမှာဘာရှိလဲဆိုတော့မျိုးစေ့တော်တည်လျက်ရှိတယ်လို့ယောဟန်ဩဝါဒစာဆောင်မှာပြောထားတယ်ကျွန်တော်ထဲမှာမျိုးစေ့တည်နေတယ်အဲ့ဒီမျိုးစေ့ဟာသုံးပါးတပါးဘုရားကိုရတိုင်းဖြစ်တယ်တည်ခြင်းကပြန်ရှင်သောခရစ်တော်အဲ့ဒီခရစ်တော်ဟာကျွန်တော်ဝိညာဉ်ထဲမှာတည်နေတယ်ဒါမျိုးစေ့ဖြစ်တယ်ဟောဒီပေါ်မှာသုံးပါးတပါးဘုရားရှိတယ်တည်ခြင်းကပြန်ရှင်တဲ့ခရစ်တော်ဟာကျွန်တော်ဝိညာဉ်ထဲမှာတည်နေတယ်ဒါဆိုရင်အခုကျွန်တော်ဟာအပျိုကညာတယောက်အနေနဲ့ဆိုရင်ကျွန်တော်တို့ဟာဘာလုပ်နေရလဲဆိုတော့စောက်မျောနေခြင်းနဲ့အသိဖြစ်ခြင်းဆိုတဲ့အသက်တာကိုကျွန်တော်တို့မြင်ရတယ်။ဒါဆိုရင်ဒီစောက်မျောနေခြင်းနဲ့အသိဖြစ်နေခြင်းဟာဘာအဖြစ်လဲလို့ပြောရင်အသက်၌ပြောကြည့်အောင်အသက်၌ဒါကအသက်နဲ့ဆက်နွယ်သောအရာဖြစ်တယ်။ဒုတိယဝိညာဉ်ခံရတဲ့ကျွန်တော်တို့ရဲ့ဝိညာဉ်ဟာဖျားဆန်ရာအသက်ကိုရထားပြီးဖြစ်သောကြောင့်ကျွန်တော်ဝိညာဉ်ဟာအသက်နဲ့ဆက်နွယ်တယ်။ဟောပြီးတဲ့အခါမှာဒီနေရာမှာကျွန်တော်ရဲ့စိတ်ရှိတယ်။ဒါရွေးနှုတ်ခြင်းခံရတဲ့ယုံကြည်သူရဲ့စိတ်ရွေးနှုတ်ခြင်းခံရတဲ့ယုံကြည်သူတယောက်ရဲ့စိတ်ဟာဘယ်လိုစိတ်မျိုးလဲဆိုတော့အသက်မပြောင်းလဲသေးဘူး။ဒုတိယမွေးခြင်းတာခံပြီးပြီမဲ့ကျွန်တော်စိတ်ဟာဘာမဖြစ်သေးဘူးလဲဆိုတော့အော်ပုံစံတန်မပြောင်းလဲသေးဘူးဒီထဲမှာအခုဘာရှိလဲဆိုတော့ကျွန်တော်စိတ်ဟာမဲမောင်နေသေးတယ်စိတ်နှလုံးကပုံစံတန်ပြောင်းလဲဖို့နေ့တိုင်းလိုတယ်မပြောင်းလဲဘူးမပြောင်းလဲဘူးဆိုတာအဲ့ဒါကိုပြောတာတွေးလိုက်တိုင်းမပြောင်းလဲဘူးတော့မပြောင်းလဲဘူးတော့လို့အပြောခံရတာကဒီစိတ်ကိုပြောတာအဲ့တော့ဒီစိတ်ဟာနေ့တိုင်းဘာဖြစ်ဖို့ခံလို့ဆိုတော့ပြောင်းလဲဖို့လိုတယ်ဒါကြောင့်မလို့သူကဘာနဲ့ပြောလဲဆိုတော့တရိုးသမီးတစ်ချိတ်အဖြစ်ဒီအရာကိုကျွန်တော်တို့ကိုသွန်သင်ထားခြင်းဖြစ်တယ်အဲ့တော့စိတ်တယ်ဒီဘက်မှာကျွန်တော်တို့ရဲ့ဘာရှိလဲဆိုတော့ခန္ဓာကိုယ်လည်းရှိသေးတယ်ဒါကျွန်တော်တို့ရဲ့ခန္ဓာဖြစ်တယ်ဒါကဒုတိယမွေးခြင်းခံရပြီးတော့ကျွန်တော်တို့ရဲ့စိတ်ဒါကကျွန်တော်တို့ရဲ့ခန္ဓာအဲ့တော့အခုမသက်ခန်းကြီး25ထဲမှာဗာပြောလဲဆိုတော့သရိုသမီးတစ်ချိတ်အဖြစ်ကောင်းကင်နိုင်ငံတော်ကိုသူကမင်္ဂလာဆောင်သရိုသားကိုခီးဦးကြိုပြုဖို့အတွက်မိကွက်ကိုဆောင်ယူပြီးထွက်သွားတဲ့သရိုသမီးတစ်ချိတ်နဲ့တူတယ်လို့ပြောတဲ့အခါမှာဒီသရိုသမီးတစ်ချိတ်မှာဗာရှိလဲဆိုတော့ပညာရှိတဲ့တတိပညာရှိတဲ့သတ္တသမီး5ဦးနဲ့မိုက်တော်သတ္တသမီး5ဦးဆိုပြီးမှသူကပြန်ပြီးမှဒီအရာကိုပြန်ကရှင်းပြတယ်ယေရှုကဒါဆိုရင်ညီကိုမောင်နှမတို့ကျွန်တော်တို့အရောက်တိုင်းဟာဒုတိယမွေးခြင်းခံရပြီးပြီဆိုတာနဲ့ကျွန်တော်တို့ကသတ္တသမီးအပျိုကညာတွင်ပြင်အနေနဲ့ကျွန်တော်တို့ဟာနေ့စဉ်အသက်ရှင်နေရတယ်ဒါပေမဲ့အဲ့ဒီသတ္တသမီးအပျိုကညာထဲမှာထပ်ပြီးနားလည်ရမှာကအမိုက်လည်းရှိတယ်တတိပညာရှိတဲ့သတ္တသမီးလည်းရှိတယ်အတိတ်ကသတို့သားနဲ့မင်္ဂလာဆောင်ပွဲကိုဝင်ရမယ်သတို့သမီးလည်းရှိသလိုမင်္ဂလာဆောင်တကားပိတ်သွားပြီးတော့မှမင်္ဂလာဆောင်မဝင်ရတဲ့သတို့သမီးလည်းရှိတယ်ဆိုတာကိုကောင်းကင်နိုင်ငံတော်ဟာအထာနဲ့တူတယ်ဆိုပြီးမှမဿဲ25မှာပြန်ပြီးမှသူကကျွန်တော်တို့ကိုတွန်သင်ထားတယ်ဒါဆိုရင်ဒီကနေ့သတို့သမီးတယောက်အနေနဲ့အပျိုကညာတယောက်အနေနဲ့ကျွန်တော်တို့ရဲ့အဓိကကဘာလို့ရမလဲဆိုတော့စောက်မျောနေခြင်းနဲ့အသိဖြစ်ခြင်းပြောရအောင်ဗာနဲ့လေစောင်းမျောနေခြင်းနဲ့အသင့်ဖြစ်ခြင်းအသင့်ဖြစ်နေရမှာကိုတော်ပြန်လာရင်အားလုံးအစင်သင်ဖြစ်နေရမယ်အသင့်ဖြစ်နေရမယ်ဒါတွေမကဘူးသခင်ဖျားရဲ့ပြန်လဲကြွလာခြင်းကိုလည်းချစ်မြန်နိုးစွာနဲ့လေစောင်းမျောနေရမယ်ချစ်တဲ့သူတွေလာတော့မယ်ဆိုရင်တအားဆောင်တယ်လေနော်တအားဆောင်တယ်ကိုချစ်တဲ့လူကိုတန်ရုံးစဉ်ရှိတဲ့လူဆိုရင်လေနော်ကျွန်တော်ညီမပြောနေတယ်မကြခင်လာတော့မယ်ဆိုတော့ဟုတ်လားချစ်တဲ့လူပြန်လာမယ်ဆိုရင်ဘာဖြစ်လဲ
ဆောင်းရဟဲနေ့ကိုငါဆောင်းရတာလေပင်တမော့မော့ဆိုတာလေချစ်လို့ဘာလို့လဲဘာလို့နေလာလဲဆိုတော့ဆောင်းမျောနေခြင်းဖြစ်တယ်မချစ်ရင်ဆောင်းစရာအကြောင်းမရှိဒီကနေ့ယုံကြည်သူတွေဟာအပြုကညာတယောက်အနေနဲ့ဆိုရင်တတို့သားကိုချစ်မြတ်နိုးစွာနဲ့ပြန်လဲကြွလာဖို့အတွက်ဆောင်းမျောနေရမယ်ဆောင်းမျောနေရုံနဲ့မရသေးဘူးနောက်တစ်ခါဘာဖြစ်အောင်လဲဆိုတော့လေအသင်းဖြစ်နေရအောင်ပဲတဲ့အစင်သိလည်းဖြစ်နေရအောင်ပဲစောင့်တာစောင့်နေတယ်ကိုယ့်အသက်တာမှာဘာမှပြင်ဆင်ထားချက်ဒါကြောင့်ပြင်ဆင်လျက်လို့သူကပြောတယ်အိုးသခင်ယေရှုပြင်ဆင်ခြင်းအရေးကြီးတယ်အဲ့တော့ဒီပြင်ဆင်ခြင်းကလည်းပဲအသက်၌ပဲပြင်ဆင်ခံရတာဖြစ်တယ်အဲ့ဒီပြင်ဆင်ခြင်းကလည်းပဲဝိညာဉ်တော်အားဖြစ်ပဲဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သူကမီးခွက်လို့သုံးတယ်အဲ့တော့မီးခွက်မှာဘာရှိလဲဆိုရင်စီရှိတယ်ဒီကနေ့တုတ်တန်2028အရာဆိုရင်လူကြီးဝိညာဉ်ဟာမိခွက်ဖြစ်တယ်တဲ့တုတ်တန်2028မှာအဲ့တော့ကျွန်တော်ဝိညာဉ်ဟာမိခွက်ဒါဆိုရင်မိခွက်ဖြစ်တဲ့ကျွန်တော်ဝိညာဉ်ဟာဝိညာဉ်တော်အဖြစ်အသက်မွေးဖွားပြီးဖြစ်တော့ကြောင့်ကျွန်တော်ဝိညာဉ်ထဲမှာဘာရှိလဲဆိုတော့စီဆိုတဲ့သုံးပါးတစ်ပါးဖြစ်ရာဝိညာဉ်တော်ကိုယ်တိုင်ကျွန်တော်ဝိညာဉ်ထဲမှာရှိနေတယ်ညီကောင်မတို့အပြုကညာတယောက်ဖြစ်ပြီဆိုရင်ကျွန်တော်ဟာအာဒံ၌ကနေခရစ်တော်၌ကိုကျွန်တော်ကိုဖျားဟာရွှေ့ပြောင်းပြီးသွားပြီ။စာရန်ရဲ့မောင်မိုက်နိုင်ငံတဲကနေတားတော်ရဲ့အလင်းနိုင်ငံတဲကိုရွှေ့ပြောင်းပြီးသွားပြီ။ပြညာအောက်ကနေကျေးဇူးတော်အထက်ကိုရွှေ့ပြောင်းပြီးသွားပြီ။ငါတို့ဟာကံတရားအောက်မှာမရှိတော့ကျေးဇူးတော်အထက်မှာရှိသောခရစ်တော်၌သတော်ဝါသဖြစ်တယ်တဲ့။သို့သောရွှေ့ပြောင်းပြီးပင်မဲ့ဝိညာဉ်ထဲမှာရှိတဲ့ခရစ်တော်ဟာစိတ်နှလုံးရဲ့အပိုင်းတိုင်းထဲမှာကူးပြောင်းခြင်းအမှုကမပြီးသေးဘူး။ရွှေ့ပြောင်းပြီးပေမဲ့ကူးပြောင်းခြင်းအလုံးဆက်လုံနေသေးတယ်။ဘာဖြစ်လို့လဲဆိုတော့ဒီစိတ်နှလုံးဟာခရစ်တော်ကိုနေရာမှမပေးတာကြီးဘူး။အသင်ပြင်ဆင်ခြင်းဆိုတာစိတ်အပိုင်းကိုအဓိကပြောနေတာဖြစ်တယ်။ဝိညာဉ်မဟုတ်တော့ဝိညာဉ်ဟာရွှေ့ပြောင်းခံရပြီးသွားပြီ။အလင်းနိုင်ငံတဲကတော့ရောက်ပြီးသွားပြီ။ကောင်းကင်ဘုံတဲကိုထည့်လိုက်တာဘယ်နေ့လဲဆိုတော့ခရစ်တော်သေခြင်းကပြန်ရှင်တဲ့နေ့ထက်က you in heaven you in heaven အသင်မွေးဖွားခြင်းခံရတဲ့ကျွန်တော်ဝိညာဉ်ကိုတတိယကောင်းကင်ဘုံထဲထည့်ယူတာမကဘူးကောင်းကင်ဘုံတစ်ခုလုံးကောင်းကင်ရဲ့တာယာခြင်းညီညွတ်ခြင်းလှပခြင်းပြည့်စုံခြင်းတလုံးတဝဖြစ်စေသောကွဲပြားခြင်းမရှိတဲ့ကောင်းကင်ဟာလည်းကျွန်တော်အထဲကိုထည့်ပြီးသွားပြီ heaven in you ဖြစ်တယ်သင်ထဲကိုကောင်းကင်ဘုံတစ်ခုလုံးထည့်လိုက်ပြီးသွားပြီသို့တော်ဝိညာဉ်ထဲကနေစိတ်အပိုင်းတိုင်းထဲမှာဆက်လက်ကူးပြောင်းခြင်းကြံသေးတယ်အဲ့ဒီကူးပြောင်းခြင်းကြတော့စီဘူးလို့ခေါ်တယ်ကျွန်တော်စိတ်ကဘာလဲဆိုတော့စီဘူးကျွန်တော်ရဲ့ဝိညာဉ်ကမီးခွက်တတော်သမီးတစ်ချိတ်လုံးမှာမီးခွက်ရှိတယ်မီးခွက်မှာတော့စီအနှဲငယ်စီရှိကြတယ်အဲ့ဒါအပြုကညာအလုံးပဲရွေးနှုတ်ချင်းခံရတဲ့ယုံကြည်သူတိုင်းဖြစ်တယ်သို့တော်ဘာကွာသွားလဲဆိုတော့ပညာရှိသောတတိပညာရှိတဲ့တတော်သမီးတွေဟာစီဘူးထဲမှာစီအပူဆောင်ထားတယ်မိုက်တဲ့သတို့သမီးတွေကြတော့စိတ်ဆိုတဲ့စီဘူးထဲမှာစီအပေါ်မရှိအတိတ်ဘက်ကစိတ်နှလုံးဟာတန့်စင်ခြင်းမခံရဘူးတန့်စင်ခြင်းမခံရတော့ပုံတံပြောင်းလဲခြင်းမရှိ2023မှာလဲစိတ်ကောက်2024လဲစိတ်ကောက်ခြင်းနဲ့ဝင်အပြစ်မြင်ခြင်းနဲ့ကျွန်တော်ရဲ့စိတ်ဟာပုံတံပြောင်းလဲခံရဖို့အတွက်ဝိညာဉ်ထဲမှာရှိတဲ့တည်ခြင်းကပြန်ရှင်တဲ့ခရစ်တော်ကအတွင်းပိုင်းဆိုင်ရာမှာကျွန်တော်တို့ကိုဘာလုပ်ပြီးလဲဆိုတော့ဝိညာဉ်တော်အဖြစ်ဖြည့်ပေးနေတယ်။အဲ့ဒီဖြည့်ပေးခြင်းကကြတော့ဘဒုအပေါ်မူတည်လဲဆိုတော့ကာယကံရှင်ဖြစ်တဲ့ကျွန်တော်တို့ကိုယ်၌ကိုယ်ကချစ်မြတ်နိုးစွာစောင့်မျှော်နေပြီးမိမိအသက်တာကိုအသင့်ဖြစ်စေခြင်းဆိုတဲ့စန္ဒအပေါ်မှာဝိညာဉ်တော်ကဖြည့်တာဖြစ်တယ်။စန္ဒမရှိရင်ဖြည့်ပေးခြင်းမရှိကျွန်တော်ကသဘောတူမှာဗဒဉ္ဉေအသက်ဆိုတာကဖယားကကျွန်တော်ကိုတဖတ်သက်လောက်တာမဟုတ်တော့ဒီမှာကြည့်ညီကိုမောင်နှမတို့ကျွန်တော်ကဖယားရဲ့အလေးလာကိုနားလဲဖို့ရန်အရေးကြီးတယ်ဒီဒါက AD 30အဲ့ဒါယေရှုရဲ့ကားတိုင်းဖြစ်တော်ကားတိုင်းမှာအသေခံရတဲ့ဒီကားတိုင်းပေါ်မှာတလောကလုံးမှာရှိတဲ့လူသားအလုံးအတွက်ဖယားလှုပ်ပေးခဲ့ခြင်းကကျွန်တော်သဘောမတူလဲဖယားလှုပ်ပေးပြီးသွားပြီအဲ့ဒါ objective လို့ခေါ်တယ်စัจ java လာတကဘာလုံးမှာရှိတဲ့အာဒံမျိုးအလုံးအတွက်ကိုတော့အသေးခံပေးတာကျွန်တော်မမွေးသေးဘူးဒါပေမဲ့ဖယားလှုပ်ပေးပြီးသွားပြီဒါကတစ်ဖက်သက်ဖြစ်တယ်ကျွန်တော်မသိခင်ကလှုပ်တာဒါပေမဲ့အခု
ကျွန်တော်တို့ရဲ့ဝိညာဉ်ထဲကနေကျွန်တော်တို့ရဲ့စိတ်အပိုင်းတိုင်းတဲကိုဝိညာဉ်တော်အဖြစ်သခင်ဖျားကူးပြောင်းခြင်းကြတော့ကျွန်တော်မသိပဲသူမလုပ်ဘူးကျွန်တော်ကိုအတိပေးပြီးမှသူလုံးမှာဒါဆိုရင်ကျွန်တော်တို့အားလုံးကအဲ့ဒီအရာကိုသဘောတူမှကျွန်တော်စိတ်ထဲကိုသူကူးပြောင်းလို့ရတာလူချင်းမှကူးပြောင်းမှမလူချင်းမကူးပြောင်းဆန္ဒရှိမှ willingness လိုလိုလားလားနဲ့ဆန္ဒရှိမှအဲ့ဒီအခါကျမှဝိညာဉ်ထဲကနေစိတ်အပိုင်းတိုင်းထဲကိုဝိညာဉ်တော်ဟာကူးပြောင်းပြီးမှအတိညာခံစားစိတ်အလိုဆန္ဒဟာဝိညာဉ်တော်နဲ့ပြည့်သွားတဲ့အခါကျမှဒီစိတ်ဟာတနည်းအားဖြင့်အတိညာကိုအသက်ပြုပြင်ခြင်းဖြင့်စိတ်နှလုံးဟာပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်တယ်လို့ခေါ်တယ်။အဲ့ဒီအခါကျမှစီဘူးထဲမှာဘာရှိသွားလဲဆိုတော့စီရှိသွားခြင်း။ညီကောင်မတော်တို့ကျွန်တော်တို့ရဲ့စိတ်ရဲ့စီဘူးထဲမှာဝိညာဉ်တော်သည်ဟူသောစီနဲ့ပြေဖို့ဆိုရင်သူကမဿဲ24ထဲမှာတော့လေခွင်းထဲက2ယောက်ကျိတ်ဆုံကျိတ်တဲ့2ယောက်ထဲကနေ1ယောက်ပါသွားပြီး1ယောက်ကြံခဲ့မြဲဆိုတဲ့အကြောင်းနေတခိုးကဲ့သို့လာတဲ့အခါကျရင်အင်းရှင်ဟာမထွင်မဖောက်မဲ့အကြောင်းစောင့်နေဖို့နဲ့အသိဉာဏ်ပို့ပဲသူပြောတယ်ဒါပေမဲ့အဲ့ဒီအသိဉာဏ်ရမဲ့အကြောင်းရဲ့နီးလန်းကြတော့မဿဲ25ယောက်တော့မှတတို့သမီးတကြိတ်အဖြစ်ဘယ်လိုနီးလန်းနဲ့စီကိုယူရတယ်လဲဆိုတာကိုသူက25ယောက်မှပြောတာ24မှာတော့စောင့်မျှော်နေပါတဲ့အသိပြင်စင်ပါတဲ့ဒီအတိုင်းပဲပြောတာစောင့်မျှော်နေပြီးအသိပြင်ဖို့ပြောပေမဲ့မာသဲ25ရောက်တဲ့အခါကျမှယေရှုဟာ24ရဲ့အဆက်ကိုပြည့်ပြည့်စုံတဲ့နီးလန်းအဖြစ်ကောင်းကင်နိုင်ငံတော်ဟာတတို့သားကိုစောင့်နေတဲ့တတို့သမီးတကြိတ်မိခွက်ကင်လျက်ထွက်သွားတဲ့အကြောင်းအရာနဲ့သူကဥပမာပြောလာဒါဆိုရင်နီးလန်းဟာပမာတွေ့ရလဲဆိုတော့25ရောက်တော့မှတွေ့ရညီကောင်မတို့တင်းနဲ့ကျွန်ုပ်စိတ်နှလုံးပြောင်းလဲဖို့နေ့တိုင်းလိုပါတယ်အဲ့ဒီနေ့တိုင်းစိတ်နှလုံးပြောင်းလဲဖို့ဆိုရင်နောက်ထပ်ကားတိုင်းတစ်ခုကျွန်တော်နေ့တိုင်းကျွန်တော်ယူဆောင်ရဖို့လိုတယ်ဒီဘက်ကကားတိုင်းကအဲ့ဒါကျွန်တော်ရဲ့ကားတိုင်းဖြစ်တယ်မိမိကားတိုင်းအဲ့တော့အခုဒီမှာကျွန်တော်တတ်သိမကောကျွန်တော်တို့ရဲ့ဒီဘက်ကစိတ်နဲ့ခန္ဓာဟာဒုတိယမွေးခြင်းထဲမှာမပါတဲ့အတွက်ကျွန်တော်တို့ရဲ့စိတ်နဲ့ခန္ဓာကိုယောမ66အရာဆိုရင်အဲ့ဒါလူဟောင်းလို့ခေါ်တယ်အဲ့ဒါကျွန်တော်တို့ရဲ့စိတ်နဲ့ခန္ဓာတနည်းအားဖြင့်ပြောရင်ကျွန်တော်တို့ရဲ့အပြင်လူကျွန်တော်တို့ရဲ့ဝိညာဉ်ဟာအတွင်းလူအပြင်လူဖြစ်တဲ့ကျွန်တော်တို့ရဲ့စိတ်ဟာနေ့ရက်တိုင်းမှာအပြင်လူရဲ့ပုံကိုအဖြစ်ကိုယ်စိတ်ကပဲဦးဆောင်နေရင်အပြင်လူပုံကိုဟာစိတ်ဖြစ်နေတယ်ပုံကိုနေရာမှာယူနေတယ်အဲ့တော့ပုံကိုနေရာမှာယူနေရင်အတွင်းလူဖြစ်တဲ့အထဲကဝိညာဉ်တော်ကကျွန်တော်ရဲ့စိတ်ပိုင်းတိုင်းထဲမှာနေရာမရအောင်ညီကောင်မောင်မတို့တကယ်တကယ်ဆိုရင်ကျွန်တော်စိတ်ဟာအတွင်းလူဝိညာဉ်တော်ရဲ့အသက်ပြုပြင်ခြင်းခံရတဲ့အင်္ဂါတစ်ခုပဲဖြစ်ရမယ်ကျွန်တော်စိတ်ဟာအတွင်းလူဖြစ်သောခရစ်တော်အတွင်းလူဖြစ်တဲ့ဝိညာဉ်တော်ရဲ့အသက်ပြုပြင်ခြင်းခံရသောအင်္ဂါဖြစ်မှကျွန်တော်ရဲ့ကိုယ်ခန္ဓာဟာဖျားသုံးတဲ့သူစရိုက်လက်နက်ဖြစ်သွားတာဖြောင့်မတ်ခြင်းကြုံဖြစ်သွားမှာယောမ6ကဒီအတိုင်းပြောတာအဲ့တော့ကျွန်တော်ရဲ့စိတ်ဟာအတွင်းလူရဲ့အသက်ပြုပြင်ခြင်းခံရသောအင်္ဂါမဟုတ်ရင်တနည်း24နာရီမှအချိန်တော်တော်များများဟာကျွန်တော်စိတ်ဟာအပြင်လူရဲ့ပုံကိုဖြစ်သွားတယ်သူကအင်္ဂါမဟုတ်ပဲပုံကိုနေရာယူလိုက်ရောပုံကိုနေရာယူလိုက်တဲ့အခါမှာလူဟောင်းရဲ့စိတ်ထားပြန်ပေါ်လာတယ်။ဒါကြောင့်အဲ့ဒီလူဟောင်းရဲ့စိတ်ထားကိုဘယ်ကိုပြန်လာရလဲဆိုတော့ကားတိုင်းမှာနေ့တိုင်းဆက်ဆံဖြည့်ရှင်းရတယ်။အဲ့ဒီကားတိုင်းကိုဆက်ဆံဖြည့်ရှင်းခြင်းပြီးမှကျွန်တော်တို့ဝိညာဉ်ထဲမှာဖျားနေကျွန်တော်တို့ဟာဆေးဆက်ထုံးဖွဲ့ခြင်းခံရတယ်။ဒါကြောင့်မလို့သူကစီနဲ့ပတ်သက်ပြီးပြောတဲ့အခါမှာတတို့သားလာဖို့အတွက်အဲ့ရာကနေသူတို့ကတောင်းကနေနေထားတဲ့အခါကျတော့စီဘူးထဲမှာစီမရှိတဲ့ငါးယောက်ကဟိုအမျိုးသမီးတွေရှိမှသွားပြီးမှနင်တို့နဲ့ငါတို့အတွက်စီမလောက်ဘူးတဲ့။စီဟာမျှဝေပေးလို့ရတော့အရာမဟုတ်ဇနီးတဲ့ထဲ့ရင်ဇနီးတယ်ပဲရတယ်ဘေးမှာရှိတဲ့ခင်ဖုံးတအိမ်နဲ့နေတကယ်နေအိပ်ပြီမဲ့သူ့အထဲကိုသူရောက်တာမဟုတ်ဘူးခင်မုန်းတဲ့ကိုယ်တိုင်လိုလိုလားလားနဲ့ဒီကားတိုင်းမှာဆက်ဆံဖြည့်ရှင်းမှစီရတာတူးချင်းဆံရနဲ့ဆိုင်နေဒီအရာကအဖိုးခပေးပြီးစီကိုယူခြင်းဟာခန္ဓာတော်နဲ့မဆိုင်ကိုတူးချင်းဆံရရဲ့ဖျားကိုဘလောက်ရွေးချယ်တယ်လဲဆိုတဲ့အပေါ်နဲ့တနည်းအားဖြင့်မိမိကားတိုင်းမှာကျွန်တော်တို့ဖလှယ်ရသောအရာဖြစ်တယ်။ဖလှယ်ရတယ်။ဘာလို့ဖလှယ်ရလဲဆိုတော့ကျွန်တော်ရဲ့ဆန္ဒကိုဖခင်ရဲ့ဆန္ဒနဲ့ကျွန်တော်ကဘယ်အရာကိုဦးစားပေးတယ်လဲဆိုတဲ့အရာအပေါ်မှာဖ
ဖျားသခင်သခင်ဖျားရဲ့အလိုတော်သာတမိအသက်တာထဲမှာပြည့်စုံပါစေဆိုရင်ကိုယ့်အသက်တာကိုဘာလုပ်ရလဲဆိုတော့အရှုံးခံလိုက်ရကားတိုင်းမှာရိုက်လိုက်ရတမန်တော်ပေါလုပြောသလိုငါသည်ဤလောကအဖို့လဝါကတိုင်းမှာရိုက်ထားခြင်းကိုခံရတယ်ဤလောကသည်လည်းငါအဖို့လဝါကတိုင်းမှာရိုက်ထားခြင်းနေ့တိုင်းဒါကြောင့်သူပြောတဲ့ I'm dying daily လို့သူပြောတာငါနေ့တိုင်းသေရတယ်တဲ့အဲ့ဒီသေခြင်းနဲ့အတူမိမိရဲ့ကားတိုင်းမှာဖလှယ်ပြီးမှကိုယ့်ရဲ့အတ္တအသွေးအသားစာတိအရာကိုဆက်ဆံဖြည့်ရှင်ခြင်းအားဖြင့်ကောင်းကင်ရဲ့ပြည့်စုံတဲ့အလိုတော်ဟာမိမိဝိညာဉ်ထဲကိုစီးဝင်ပြီးဝိညာဉ်ထဲကနေမှကိုယ့်ရဲ့စိတ်အပိုင်းထဲတဲ့ကိုစီးဝင်သွားမှစီနဲ့ပြည့်တယ်လို့ခေါ်တယ်အဲ့ဒါစီဘူးဖြစ်တယ်ဒီထဲမှာပြည့်သွားမှဒါကြောင့်ဒီကနေ့ဒီအရာအဖြစ်ကျွန်တော်တို့နားလည်ဖို့ရန်ကဲနောက်ထပ်အကြောင်းတစ်ခုဒါကအပြုကညာနဲ့ပတ်သက်ပြီးမှနောက်တစ်ခုကိုမဿဲကျမ်းခန်းကြီး24ထဲမှာအဲ့ဒါကအပိုက်ငယ်45ကနေအစုံ51အထိဖြစ်သွားပြီ။ဒါဆိုရင်ဒီနေရာမှာမဿဲဒီနေရာက24အငယ်31ကနေ44ဒါပေမဲ့နောက်တစ်ခုကြတော့45ကနေ51အဲ့ဒီ45ကနေ51အကြတော့သူကနောက်ထပ်အကြောင်းအရာတစ်ခုဖြစ်သွားတယ်။အဲ့ဒါဘာအကြောင်းအရာလဲဆိုတော့သစ္စာနှင့်သတိပညာရှိခြင်းတဲ့ဒီမှာကြည့်ကျွန်တော်အပိုက်ငယ်45ကျွန်တော်ဖတ်ပြမယ်။အရှင်သည်မိမိအိမ်သူအိမ်သားအပေါင်းတို့အားအချိန်တန်လျင်အစာအသောက်တို့ကိုဝေဖန်စေခြင်းကအအုပ်အချုပ်ခံထား၍သစ္စာနှင့်၎င်းသတိပညာနှင့်၎င်းပြည့်စုံသောကျွန်ကအဘယ်သူနည်းတဲ့ဒီမှာသစ္စာနှင့်၎င်းသတိပညာနှင့်၎င်းပြည့်စုံသောကျွန်အဲ့တော့ဒီကျွန်ကိုကိုတော်ကအိမ်သူအိမ်သားတွေကိုအတ်ထားတယ်အဲ့ဒီအတ်ထားတဲ့အိမ်သူအိမ်သားတွေကိုသူကဘာလုပ်ရမလဲဆိုတော့အချိန်တန်ရင်အစာအသောက်ကို share ရမယ် share ဝေမျှပေးရမယ်ဖျားအသက်တင်းနဲ့ကျွန်တို့ကိုဘာကြောက်ပေးတယ်လို့ဆိုရင် to live အဲ့ဒီဖျားအသက်နဲ့ကျွန်တော်ရှင်ဖို့ဖြစ်တယ်နောက်တစ်ချက်ဖျားအသက်ကျွန်တော်ကိုဘာလုပ်ပေးလဲဆိုရင်ကျွန်တော်အထဲမှာရှိတဲ့ဖျားအသက်ကို to share ဝေမျှဖို့ဖြစ်တယ်စပြန်ဖြူဖို့ဖြစ်တယ်အဲ့ဒီအတွက်တင့်ကိုဖရာအသက်ပေးထားတာ to share ဒါကြောင့်အိမ်သူအိမ်သားတွေကိုအစာအသောက်ခရစ်တော်ဒီဟူသောအသက်မှုမိမိကိုယ်တိုင်မွေ့လျော်စားတောက်ထားတဲ့ခရစ်တော်ကိုဘာလို့မလဲဆို to share လို့ရမယ်ဝေညှရမယ်အဲ့လိုဝေညှဖို့အတွက်အဲ့ဒီကျွန်ဟာပညာရက်နှစ်ခုလိုတယ်ပါလေသစ္စာနောက်တစ်ခုကသတိပညာအဲ့ဒီသစ္စာနဲ့သတိပညာကြတော့ဘယ်ပေါ်မှာမူတည်လဲဆိုတော့အစီခံခြင်းပြောရအောင်ဘယ်ပေါ်လဲဒါအစီခံခြင်းအစီခံခြင်း၌ဒီကုမ္မန်မတို့အပြုကညာတယောက်အနေနဲ့ဆိုရင်အသက်၌ဆက်နွယ်ပြီးတော့ကျွန်တော်တို့ရဲ့အစီခံကျွန်တယောက်အနေနဲ့ဆိုရင်ကျွန်တော်တို့ရဲ့လှုပ်ဆောင်ခြင်းနဲ့ဆက်နွယ်တယ်အစီခံခြင်းကြတော့သူကဘာနဲ့သွားလဲဆိုတော့လှုပ်ဆောင်ခြင်းအပြုကညာကြတော့ကျွန်တော်တို့ရဲ့ဖြစ်ခြင်းအပြုကညာတယောက်အတွက်ကျွန်တော်ဘာမှလှုပ်စရာမလိုဖြစ်နေတယ်ဘာကြောင့်လဲဆိုတော့အသက်နဲ့စွန့်တယ်လို့ဖျားဆိုင်ရာအသက်မျိုးစေ့တော်ကိုရပြီဆိုရင်ကျွန်တော်ဟာကညာဖြစ်သွားပြီ virgin ဖြစ်တယ်တတော်သမီးတယောက်အနေနဲ့ကကျွန်တော်ဟာဘာမှလုပ်စရာမလိုဘူး enjoyment လုပ်ဖို့ပဲလိုတယ်မွေ့လျော်နေဖို့လိုတယ်ကိုရောကိုကျွန်တော်ဝမ်းမြောက်နေဖို့ပဲလိုတယ်စားတောက်နေဖို့ပဲလိုတယ်တတော်သမီးတယောက်အနေနဲ့ဆိုရင်ဖျားဟာကျွန်တော်လှုပ်ဆောင်ချက်ကိုမကြည့်ဘူးကျွန်တော်လှုပ်ဆောင်လို့တတော်သမီးဖြစ်တာမဟုတ်အသက်ကြောင့်တတော်သမီးဖြစ်တာအဲ့ဒီဖြစ်နေတဲ့အသက်ကိုပဲကျွန်တော်မွေ့လျော်နေဖို့ပဲဝမ်းမြောက်နေဖို့ပဲအဲ့ဒီအသက်ကိုကျွန်တော်အထက်မှာဖြည့်ထည့်ခံယူဖို့ပဲလိုတယ်။ဒါပေမဲ့အစေခံကျွန်တယောက်အနေနဲ့ဆိုရင်တော့လှုပ်ဆောင်ခြင်းလိုတယ်။ဒီဘက်ကအတွင်းပိုင်းဆိုင်ရာဖြစ်ပြီးဟိုကအပြင်ပိုင်းဆိုင်ရာဖြစ်တယ်။တစ်ခုက vertical တစ်ခုက horizontal ။ horizontal အနေနဲ့ဆိုရင်ကျွန်တော်တို့ရဲ့လှုပ်ရှားလှုပ်ဆောင်ခြင်းလိုတယ်။အမှုဆောင်ခြင်းလိုတယ်။အဲ့ဒီအတွက်ကျွန်တော်တို့အမှုဆောင်ဖို့အတွက်ကဲမဿဲ24မှာသူကဒီကျွန်ကိုသူကသစ္စာနဲ့၎င်းသတိပညာနဲ့၎င်းပြည့်စုံသောကျွန်လို့သူပြောပြီးတော့အဲ့ဒီကျွန်ကိုအိမ်သူအိမ်သားတွေကိုအစာအသောက်ကိုဝေမျှဖို့ပြောပေမဲ့နီးလန်းမပါနီးလန်းကမဿဲ25ရောက်တော့မှသူကထပ်ပြီးမှပြောပြတယ်အဲ့ဒီနီးလန်းကအခုနဘယ်ကနေစလဲဆိုတော့အပိုက်ငယ်14ကနေမှငွေ27အထိဖြစ်သွားတယ်အပိုက်ငယ်14ကနေဩ
အငယ်30အထိဖြစ်သွားတယ်။မဿဲချမ်းအခန်းကြီး25အငယ်14ကနေ30အဲ့ဒီမှာဗာတွေ့လဲဥပမာကလူတဦးသည်အခြားသောပြည်သို့သွားမီဟုအကြံရှိလျက်မိမိငယ်သားတို့ကိုခေါ်၍မိမိဥစ္စာများကိုအပ်ပေ၏သူတို့သည်အသီးအသီးအစွမ်းတက်သည့်ရှိသည့်အတိုင်းတဦး၌ငွေအခွက်50တဦး၌အခွက်20တဦး၌အခွက်30ကိုအပ်ပြီးမှချက်ချင်းသွားလေ၏ဒီနေရာမှာထိုအခါဆိုတာကဘာကိုရည်ညွှန်းသလဲဆိုတော့အပေါ်မှာပြောတဲ့သတို့သမီးတစ်ချိတ်ကိုပုံဆောင်တဲ့ကောင်းကင်နိုင်ငံတော်ကိုပြန်ရည်ညွှန်းနေခြင်းဖြစ်တယ်။မဿဲချမ်းခန်းကြီး25ရဲ့ဥပမာနှစ်ခုတတိပညာရှိခြင်းနဲ့သစ္စာရှိခြင်းပုံဥပမာနှစ်ခုဖြစ်တယ်။တတိပညာရှိခြင်းရဲ့ပုံဥပမာကအပြုကညာနဲ့ဆက်ဆိုင်တဲ့သတို့သမီးတွေသတို့သားကိုစောင့်ကြုံနေပြီးမှမိခွနဲ့ထွက်သွားတယ်။အဲ့ဒါကတတိပညာနဲ့ဆက်ဆိုင်သောပုံဥပမာဟောနောက်ထပ်ဥပမာတစ်ခုကြတော့အစေခံခြင်းနဲ့ဆိုင်တဲ့ပုံဥပမာအဲ့ဒါကြတော့သူကသစ္စာဆောင်ခြင်းဖြစ်တယ်အဲ့တော့အစေခံတယောက်နေဆိုဆိုသူကသစ္စာရှိရတယ်အဲ့တော့အဲ့ဒီသစ္စာရှိဖို့အတွက်ဆိုရင်ねသူဟာတဲ့အခြားသောပြည်ကိုသွားမယ်ဘာတူလဲခရစ်တော်ခရစ်တော်ဟာအခြားသောပြည်ကိုသွားသောသခင်တူအဲ့တော့မသွားခင်မှာငယ်သား3ဦးကိုခေါ်ပြီးတော့မိမိတို့အစွမ်းသက်သည့်အတိုင်းလို့ပြောတယ်ငွေခွက်အသီးသီးပေးတယ်ဤကောင်မတို့ဒီနေရာမှာလေတိတ်ကောင်းတယ်ကျွန်တော်ဒီအကြောင်းကိုအရင်တော့ကလည်းဝင်ခါဘူးတယ်ကျွန်တော်ဝင်ကားတော့ငွေခွက်ကိုပြောတဲ့ရှူတောက်ကတစ်မျိုးအခုပြန်ပြီးမှပြောတဲ့ရှူတောက်ကတစ်မျိုးကဲကျွန်တော်တို့အရောက်တိုင်းကိုဖျားငွေခွက်အတီးတီးပေးတယ်နော်ဟဲ့ငါ့မှာအစွမ်းမရှိဘူးမပြောနဲ့လူတိုင်းဖျားပေးတယ်နော်မိမိတို့အစွမ်းသက်တည်းအတိုင်းလို့ပြောတယ်ကောင်းပြီဒါဆိုအစေခံခြင်းနဲ့ပတ်သက်ရင်ဘာလို့လဲဆိုတော့ငွေခွက်တခင်ကျွန်တော်တို့ကိုအပ်ပေးတော့ငွေခွက်အဲ့ဒီငွေခွက်ကဘာအတွက်လဲလို့ပြောရင်ဒီမှာရှိတဲ့ဒီမှာရှိတဲ့လူမျိုးတကာအတွက်ဘာလို့အတွက်လဲကျွန်တော်တို့ကိုဖျားပေးတဲ့ငွေခွက်ကဘာလို့ဒီအတွက်လဲလူမျိုးတကာအတွက်အဲ့ဒီလူမျိုးတကာကိုဘယ်အတွက်လဲလို့ပြောရင်ဥကောင်းဖြစ်တဲ့ခရစ်တော်ကိုခန္ဓာဖြစ်သောအသင်းတော်ဆက်ဆက်ထားတဲ့ပုံကိုယ်ကိုအေဖက်ကျမ်းထဲမှာလူသစ်တူလို့ခေါ်တယ်အဲ့တော့အဲ့ဒီလူသစ်ဆိုတဲ့ခရစ်တော်ထဲကိုဒီလူမျိုးတကာရောက်သွားဖို့အတွက်ဘုရားသခင်ကျွန်တော်တို့အရောက်တိုင်းကိုငွေခွက်အတီးတီးပေးထားတယ်။ကျွန်တော်နောက်ကယေရှုပြုပြီးလိုက်ဝင်ခံရအောင်လူအပေါင်းတို့ကယ်တင်ခြင်းသို့ရောက်၍တမန်တရားကိုပြေဝစွာသိစေခြင်းကဘုရားသခင်အလိုတော်ရှိ၏။ဒါဆိုရင်ဖျားသခင်အလိုတော်ရှိတဲ့ထဲမှာလူအပေါင်းတို့ဘာရောက်ဖို့လဲကဲတင်ခြင်းသို့ဟုတ်ပြီအဲ့ဒါအေးဝင်ကလေးအဲ့ဒါဘာလဲဟုတ်ပြီနောက်တစ်ခုကဘာလဲတမာတရားကိုပြေဝစွာသိစေခြင်းကဖျားသခင်ဒါဆိုရင်ဖျားသခင်အလိုတော်ရှိသောအရာဟာဖျားပိုင်ဆိုင်သောငွေခွက်ပဲဖြစ်တယ်ဖျားပိုင်ဆိုင်သောအဲ့ဒီအေးဝင်ကလေးရဲ့သမတရားရဲ့မကသေးဘူးဖျားပိုင်ဆိုင်တဲ့ထဲမှာဘာလို့ပါလဲဆိုတော့ယုံကြည်သူများဘာလို့ပါလဲယုံကြည်သူများကိုဘာလို့ပိုင်လဲဟုတ်တယ်အေဖက်ခန်းကြီးတအငယ်ရှစ်မှာဆိုရင်တန်ရှင်းသူများဟာတဲ့ဖျားသခင်ရဲ့အမွေခံလေးဖြစ်တယ်ဖျားရဲ့အမွေခံဆိုတာဖျားပိုင်ဆိုင်သောဥစ္စာဖြစ်တယ်အဲ့ဒါသူ့ရဲ့ငွေခွက်ပဲဒီတန်ရှင်းသူတွေအားလုံးကိုပေသရုဩဝါဒစာဆောင်မှာဖောက်ပြန်ညှဆွန်းခြင်းကင်းသောသားတော်မြတ်ယေရှုခရစ်ရဲ့အသွေးနဲ့ရွေးနှုတ်ထားတာလေ။သင်ကိုကျွန်ုပ်တို့ယုံကြည်သူ၊တန်ရှင်းသူအားလုံးကိုဖျားပိုင်တယ်။သူ့ရဲ့အသွေးနဲ့သူရွေးနှုတ်ထားတာ။ဒါဆိုရင်ယုံကြည်သူအားလုံးဟာဖျားပိုင်သောဥစ္စာဖြစ်တဲ့အတွက်အဲ့ဒါသူ့ငွေခွက်ပဲ။ဒါတွေမကအောင်။ဖျားပိုင်တဲ့ငွေခွက်တဲ့မှာဘာပါပါလဲဆိုအသင်းတော်ဘာပါလဲ။ကျွန်တော်နောက်ကလိုက်ဆိုဖျားသခင်သည်မိမိအသွေးနှင့်ဝယ်တော်မူသောအသင်းတော်ကိုအသင်းတော်ဘာနဲ့သူရွေးပြီးဝယ်ထားလဲအသွေးနဲ့ဒါဆိုရင်အသင်းတော်ကဘာလို့ပိုင်လဲဖျားပိုင်အသင်းတော်ကဘာလို့ပိုင်လဲဆရာကြီးမပိုင်အသင်းတော်ကဘာလို့မပိုင်ဘူးလဲဆရာကြီးမပိုင်အသင်းတော်ကကော်မတီမပိုင်အသင်းတော်ကလူမျိုးစုတစုပိုင်တာမဟုတ်ဖျားပိုင်တဲ့အသင်းတော်အဲ့ဒီဖျားပိုင်တဲ့အသင်းတော်ဟာဖျားရဲ့ဥစ္စာအဲ့ဒါဖျားရဲ့ငွေခွက်အဲ့ဒီသူပိုင်တဲ့ဥစ္စာငွေခွက်တွေကိုသူဘာလို့ကိုအပ်တယ်လဲဆိုရင်ငယ်သားကိုအပ်တယ်အဲ့ဒီငယ်သားဟာသစ္စာရှိရမယ်
အဲ့ဒီငယ်သားဟာတတိပညာရှိရမယ်သစ္စာနဲ့တတိပညာရှိတဲ့ငယ်သားတိုင်းကိုဘုရားဟာသူပိုင်တဲ့ငွေခွက်ဧဝံဂေလိတမန်တော်ရာယုံကြည်သူတန်ရှင်းသူများအင်္ဂါဝင်အရောက်တိုင်းကိုဘုရားပိုင်တဲ့အတွက်တဦးချင်းဆံရကိုကျွန်တော်တို့ဂယုဆိုင်ခြင်းဟာပေါ်သေးသေးမဟုတ်ဘူးနော်ဘုရားပိုင်တဲ့ငွေခွက်အဲ့တော့ဒီငွေခွက်ကိုသူအပ်တဲ့အခါမှာငယ်သား၃ယောက်ကိုဥပမာပေးတော့တယောက်ကအခွက်50တယောက်ကအခွက်20တယောက်ကအခွက်30ဘာဖြစ်လို့တူညီတဲ့အခွက်ကိုမပေးသလဲဘာကြောင့်တူညီတဲ့အခွက်ကိုမပေးသလဲလို့ပြောရင်ဘုရားမျက်နာလိုက်တာမဟုတ်မိမိတို့ဝိညာဉ်အစွမ်းတတ္တိအတိုင်းလို့ပြောတယ်ဘယ်ပေါ်မှာမူတည်သလဲဆိုတော့ကျွန်တော်ရဲ့စိတ်နှလုံးရဲ့စန္ဒကျွန်တော်ရဲ့စိတ်နှလုံးစန္ဒဟာလူအပေါင်းဧဝံဂေလိဆိုတဲ့ကယ်တင်ခြင်းသို့ရောက်ဖို့အတွက်လူတွေကိုဘုရားအလိုတော်ရှိတဲ့အတိုင်းဖုရားဟာအဘယ်သူတူတယောက်ကိုမှမပျက်စီးမဆုံးရှုံးစေခြင်းဘူးဘယ်သူတူတယောက်ကိုမှဖုရားငရဲမကြစေခြင်းဘူးဖုရားငရဲကိုဖန်ဆင်းတာလူကိုငရဲကြဖို့မဟုတ်မာနနဲ့သူဤတမန်ဖို့ပြင်ဆင်တဲ့ငရဲတဲ့ငရဲဆိုတာကမာနနဲ့မာနရဲ့နောက်လိုက်တဲ့အတွက်ပဲဘဒုကမှငရဲမကြစေခြင်းအဲ့ဒီလူအပေါင်းတို့ကယ်တင်ခြင်းကိုရောက်ဖို့အတွက်အဲ့ဒီအင်းဝင်ကလေးတရားကိုကျွန်တော်လူမျိုးတကာကိုပြောဖို့အတွက်စိတ်ဆန္ဒရှိတဲ့အပေါ်မှာဘုရားကငွေခွက်ပေးတာဆန္ဒမရှိရင်ငွေခွက်မပေးဘူးအဲ့တော့တမန်တရားကိုပြေဝစွာသိစေခြင်းကဒီကနေ့တန်ရှင်းသူတွေကိုတဦးချင်းဆံရမှာပဲဖြစ်ဖြစ်လူတစုကိုပဲဖြစ်ဖြစ်တိဆောက်ပေးခြင်းနဲ့တူအသက်မှာကျွေးမွေးခြင်းဟာဘုရားအလိုတော်ရှိသောတမန်တရားကိုပြေဝစွာသိစေခြင်းအဲ့ဒီဆန္ဒအတိုင်းကျွန်တော်စိတ်ဟာဆန္ဒရှိရင်ဟာငါတို့ဟိုမျိုးသွားရအောင်မယ်အိုအင်္ဂါဝင်ဟာလိုအပ်နေတယ်ဟာသူတို့ကငါတို့သွားတိဆောက်ရမယ်ကျွေးမွေးရမယ်ဆိုတဲ့ဖခင်အလိုတော်ရှိတဲ့အရာအပေါ်မှာဖခင်ပိုင်ဆိုင်တဲ့ငွေခွက်ဆိုတဲ့ယုံကြည်သူများကိုတမန်တရား၌ကျွေးမွေးခြင်းဘာကြောင့်လဲဆိုတော့ညာစွာသောယုံကြည်သူတွေဟာတမန်တရားကိုပြေဝစွာတိကျွမ်းဖို့ရန်အတွက်လစ်လျူရှုထားခြင်းခံရတယ်လူအပေါင်းတို့ကယ်တင်ခြင်းသို့ရောက်ဖို့ဆိုတဲ့အင်းဝင်ကလေးတရားဟောပြောခြင်းကြတော့လူတွေအများကြီးအာယုံစိုက်တယ်ဒါပေမဲ့အတန်တိုင်ကြီးရင်ချင်းနဲ့အတူတမာတရားကိုပြေဝစွာသိစေဖို့ကြတော့ခရိယန်လောကအသင်းတော်လောကမှာလိလိယူရှုထားခြင်းခံရတဲ့အတွက်အဲ့ဒီတမာတရားဆိုတဲ့အတန်၌လူတွေကိုကြီးထွားဖို့အတွက်ဖခင်အလိုတော်ရှိတဲ့အရာပေါ်မှာစန္ဒရှိရင်အဲ့ဒီစန္ဒအပေါ်မှာဖခင်ကကျွန်တော်တို့ကိုငွေခွက်ပေးမှာဖြစ်တယ်ငါတို့ဥပ္ပအသင်းတော်မှာရှိသောညီကိုတွေဟိုမြို့မှာရှိတဲ့တန်ရှင်းသူတစုဒေတန္တရအသင်းတော်အပေါ်မှာသူတို့ကိုတိဆောက်လို့တဲ့စိတ်ဆန္ဒရှိတဲ့အခါမှာငွေခွက်ဖြစ်လာတယ်။ဒါဆိုရင်ကျွန်တော်တို့ရဲ့ဆန္ဒအပေါ်မှာကျွန်တော်တို့ကဖျားဆန္ဒရှိတဲ့အရာပေါ်မှာဖျားရဲ့ဆန္ဒနဲ့ထပ်တူရှိလိုက်တဲ့အခါမှာဖျားဟာသူပိုင်တဲ့ငွေခွက်ကိုကျွန်တော်တို့ကိုအပ်လိုက်ပြီဖြစ်တယ်။ဒါဆိုရင်50သမားနဲ့30သမားဟာဖျားမျက်နာလိုက်တာမဟုတ်တင်ဘလောက်ဝန်တာစိတ်နှလုံးဖျားတင်တဲ့ burden ဝန်ဖျားတင်တဲ့ဝန်ကိုတင်ဘလောက်လိုချင်သလဲဆိုတဲ့အပေါ်မှာမူတည်ပြီးမှဖျားကငွေခွက်ကိုပေးတာဖြစ်တယ်ဒါဆိုတယောက်နဲ့တယောက်ညီကမောင်နှမတို့ကျွန်တော်တို့ကလိုက်ဆိုရအောင်ငွေခွက်ဆိုဒီမှာဝိညာဉ်တော်အဖြစ်ကျွန်တော်တို့ဤအမှုဆောင်ခြင်းဖြစ်တယ်ငွေခွက်ဆိုတာဖျားသခင်ကျွန်တော်တို့ကိုအပ်သောဝိညာဉ်စွမ်းရည်တတိညာဖြစ်တယ်အတိတ်ဘယ်ကဝိညာဉ်စုကျေးစုလို့ခေါ်တယ်ဒါဆိုရင်ဒီမှာရှိတဲ့တန်ရှင်းသူတွေအယောက်တိုင်းဟာအပြုကညာဖြစ်တာမှန်ပေမဲ့ဖခင်ကျွန်တော်တို့ကိုပေးတဲ့ဝိညာဉ်စုကျေးစုတယောက်နဲ့တယောက်တူလားတယောက်နဲ့တယောက်မှာဝိညာဉ်စွမ်းရည်တတိရှိတာတူလားဘယ်အပေါ်မှာမူတည်တယ်လဲဆိုတော့ဖခင်အလိုတော်ရှိတဲ့အရာအပေါ်မှာတာဝန်ယူခြင်းနဲ့စိတ်ဆန္ဒအပေါ်မှာကွာသွားတာကွာသွားလာဒါကြောင့်မတူကျွန်တော်ကကိုခန္ဓာတော်လို့ပြောရင်ကိုခန္ဓာတော်မှာကျွန်တော်တို့အယောက်တိုင်းဟာအင်္ဂါအသီးသီးပဲဘာမှမပူဆရာကွယ်ထူးလဲအင်္ဂါပဲဆရာဆိုင်လဲအင်္ဂါပဲစောစောမိုးလဲအင်္ဂါပဲဘရန်နန်လဲအင်္ဂါပဲကျွန်တော်ဒီမှာရှိတဲ့ညီကိုမော်နမိုက်နဲ့ဘာမှမကွာဘူးဒါခန္ဓာတော်အနေနဲ့ဆိုရင်သူ့ပင်မဲ့အမှုဆောင်ခြင်းမှာဖျားပေးတဲ့ကျွန်တော်တို့ကိုဘိတ်သိမ့်နဲ့တူဘယ်ပေါ်မှာမူတည်သွားဆိုဝိညာဉ်စွမ်းရင်တတိပေါ်မှာအဲ့ဒီနှစ်ခုကိုဗက်မြင်မှာမဟုတ်ရင်ငါတို့ကအင်္ဂါငါလဲအင်္ဂါငါလဲအင်္ဂါဆိုပြီးမှဘာဖြစ်လာလဲဆိုတော့ကွဲပြားစရာတွေအများကြီးဖြစ်လာတယ်အတွင်းပိုင်းဆိုင်ရာနဲ့အပြင်ပိုင်းဆိုင်ရာအမှုဆောင်ခြင်းမှာဖျားတယောက်နဲ့တယောက်သုံးတာမတူဘူးဆိုတာကိုနားလဲသိခြင်းတယ်ဘယ်ပေါ်မှာဝန်ခံရလဲဆိုတော့
အဲ့ဒီအသက်၌ဆစ်ဆက်ထုံးဖွဲ့ခြင်းထဲမှာအသက်ပြုတ်ပြင်ခံရတဲ့လူတယောက်ဟာဖျားပေးတဲ့ဗိတ်သိမ့်နဲ့တုံးနေတဲ့အရာပေါ်မှာဝန်ခံတက်လာတာဖြစ်တယ်။ငါတို့ကဘက်တစ်ဖက်ထဲជីជីပြီးမှတစ်ခါတစ်ခါမှငါတို့ပြောတဲ့စကားတွေကဟာအလုံးအတူတူပဲဆိုတာတူတာရှိတယ်မတူညာရှိတယ်ဆိုတာကိုနားလည်ဖို့အရေးကြီးတယ်နော်ညီကောင်မတို့ဒီမှာကြည့်ကျွန်တော်တို့ခုဖြစ်နေတဲ့ပြဿနာကတချို့ကဒီဘက်အစီခံခြင်းမှာအယံအာသန်တယ်လှုပ်ဆောင်ခြင်းဧဝံဂေလိတမာတရားခန္ဓာတော်တည်ဆောက်ရမယ်ငါတို့သူတို့ကိုသွားကျွေးမွေးရမယ်ဟိုကျွားရမယ်ဒီသွားရမယ်ကျွန်တော်အများကြီးယုံကြည်သူတွေကိုတည်ဆောက်တာအတင်းတော်တည်ဆောက်ခြင်းထဲမှာဒီအစီခံခြင်းဝိညာဉ်စုကျေးစုနဲ့လှုပ်ဆောင်တဲ့ဘက်မှာအာသန်ပြီးမှအပြုကညာတရားအနေနဲ့ချစ်မြတ်စိုးစွာစောင့်မျှော်နေခြင်းမှာကျွန်တော်စိတ်ဆက်ထုံခွခြင်းအားနဲ့တက်တယ်အဲ့တော့ဒီအသင့်ပြင်ဆင်ခြင်းနဲ့စောင့်မျှော်နေခြင်းအသက်၌ဆင်းဆက်ထုံးဖွဲ့ခြင်းမှာအားနည်းရင်ဘာဖြစ်တယ်လဲဆိုရင်ကျွန်တော်တို့စိတ်ဟာမပြောင်းလဲဘူးစီအပေါ်မှမရှိတာကြီးကိုအဲ့တော့မပြောင်းလဲတဲ့စိတ်နှလုံးကြီးနဲ့လှုပ်လဲပဲဟိုအပေါ်ရောက်ရင်အားလုံးပြာကျသွားအောင်မှဖြစ်တယ်တချို့ကြတော့လေတအားအာသန်တယ်ဒီဘက်မှာဆင်းဆက်ထုံးဖွဲ့ခြင်းမွေ့လျော်ဝမ်းမြောက်ခြင်းတွေ့ကြုံခံကျွန်တော်စကားလုံးတွေလည်းအများကြီးအကုန်ရတယ်လေယေရုရှလင်မြို့သစ်အထိစားတောင်းနေတဲ့နှုတ်ကပတ်တော်ကျွဲဝတဲ့ညင်မာတဲ့သမာတရားစာအုပ်တဲ့တအုပ်ပြီးတအုပ်တအုပ်ပြီးတအုပ်ဒါပေမဲ့အိမ်ထဲကအိမ်ပြင်တော့မထွက်ချင်တဲ့သူရှိတယ်အမှုဆောင်ဖို့ကြတော့လေအဖိုးခါလည်းမပေးခြင်းဖျားပေးမဲ့ငွေခွက်ကိုယူခြင်းနဲ့စိတ်ဆန္ဒလည်းမရှိပြန်ဘူးညီကုံပေါင်းတော်မအဲ့ဒါဆိုရင်လည်းပဲဖယားသခင်ကျွန်တော်တို့ကိုဘာပြောနေသလဲဆိုတော့ဟောရှိအခန်းကြီး9အငယ်10မှာအေဖရိဟာဘာနဲ့တူလဲဆိုတော့မှန်လန်သောမုတ်ပြားနဲ့တူတယ်တဲ့အေဖရိဟာဘာနဲ့တူလဲမှန်လန်သောမုတ်ပြားဆိုတာတစ်ဖက်သေးပဲတူးနေတာအပေါ်မှာတော့အစိမ့်သက်သက်ပဲတကယ်တကယ်တော့စားလို့မရတာနှစ်ဖက်စလုံးတူးတယ်ပဲလဲစားလို့မရသလိုအစိမ့်သက်သက်ဖြစ်နေတယ်ပဲလဲစားလို့ညီကောင်မောင်နှမတို့အသက်၌ဆစ်ဆက်ထုံးဖွဲ့ခြင်းထဲမှာဖျားနဲ့မွေ့လျော်ဝမ်းမြောက်တာမှန်ရင်ဖျားပိုင်နဲ့ငွေခွက်အသီးသီးပေါ်မှာတာဝန်ဝတ္တရားနဲ့ဝိညာဉ်စုကျေးစုနဲ့အတူလှုပ်ဆောင်ခြင်းမှာလည်းသင့်လျော်မှန်ကန်သွားတယ်ဆိုတာကိုနားလည်စေခြင်းနဲ့ဘယ်နှဘက်ဖြစ်တဲ့ညီကုံမောင်တို့အတွင်းပိုင်းရောအပြင်ပိုင်းရောနှစ်ဖက်စလုံးကိုဖျားကကျွန်တော်တို့ကိုသင့်လျော်မှန်ကန်စေခြင်းနဲ့ balance ဖြစ်စေခြင်းနဲ့ကျွန်တော်တို့ပြဿနာကအဲ့ဒီနှစ်ခုထဲကနေခုတခုပဲမှာအာသန်လာရိုးရိုးသားသားပြောရင်တချို့ကဒီဘက်တတော်သမီးဖြစ်ချင်းနဲ့အပြုတ်ကညာမှာအာသန်တယ်တချို့ကအစေခံကျွန်ဖြစ်ချင်းမှာအာသန်တယ်ဘလောက်ပဲအာသန်သန်နှစ်ဖက်မှာ balance မဖြစ်ရင်တော့သင်ဒီမှန်လန်သောမုတ်ပြားပါပဲကျွန်တော်ဒီမှန်လန်သောမုတ်ပြားပါပဲမှန်လန်သောမုတ်ပြားဆိုရင်တစ်ဖက်ကတူးတယ်တစ်ဖက်ကအစိမ့်သက်သက်နှစ်ဖက်စလုံးစားလို့မရတာဒါကြောင့်ညီကောင်မောင်နှမတို့ကျွန်တော်သိပြီးမှငြိမ်နေတာပြင်းပြီးနှက်နေရင်အတွင်းမှာရှိတဲ့ဝိညာဉ်တော်ကကျွန်တော်ကိုဘာလုပ်ခိုင်းမလဲဆိုတော့ဖခင်ကကျွန်တော်ကိုများများလှုပ်ဆောင်ဖို့ပြောပါလိမ့်မယ်ကျွန်တော်လှုပ်ဆောင်တာတွေများပြီးတော့တအားလှုပ်ရှင်ဖခင်ကကျွန်တော်ကိုငြိမ်ငြိမ်နေပါလို့ပြောပါလိမ့်မယ်ဖခင်ဟာဘတော်မှာတသက်မှတ်တယ်မလို့တိတ်လှုပ်ရှားတာများရင်ငြိမ်ငြိမ်နေလို့ပြောလိမ့်မယ်ပြင်းပြီးနှက်နေရင်ဖခင်ထပြီးလှုပ်ပါလို့ပြောပါလိမ့်မယ်ဘာဖြစ်လို့လဲညီကောင်မောင်မတို့ကျွန်တော်တော့လိုက်ဆိုအပြိုကညာတရားအနေနဲ့ကိုယ်တော်သည်ကျွန်ုပ်တို့အတွက်ချစ်ဖွယ်ကောင်းသောသတ္တသာသို့တော်ကျွန်ုပ်တို့သည်အစေခံကြွတရားအနေနဲ့ကိုတော်သည်တင်းကျပ်သောသခင်ဖြစ်တယ်အဲချစ်ဖွယ်ကောင်းသောအရှင်နှစ်လိုဖွယ်ကောင်းသောရှင်ပဲဝမ်းမြောက်နေတယ်ကိုတော်ဟာတင်းကျပ်တဲ့သခင်ဖြစ်တယ်ဆိုတာကိုလည်းနားလည်စေခြင်းလေဘာဖြစ်လို့လဲဆိုတော့တရားကြရင်ကိုတော်ဟာဒီဘော်ရောက်ရင်တင်းကျပ်ပြီအပေါ်မှာသူက boss တခင်အနေနဲ့ထိုင်မှာအဲ့ချိန်ကျရင်ကျွန်တော်တို့ကကျွန်တယောက်အနေနဲ့စရင်ပြရတော့မှာဗမာလဲမင်းရဲ့တိုးလာတဲ့အခွက်တွေသင်မပြနိုင်ရင်တော့သင်ဘာရှုံးမလဲဆိုတော့ဆုလက်ရှုံးမယ်ဘာရှုံးမလဲဒါဆိုရင်အစေခံကျွန်အနေနဲ့အမှုဆောင်လှုပ်ဆောင်ခြင်းဟာဆုလက်အတွက်ဖြစ်တယ်အပြုကညာတယောက်အနေနဲ့ချစ်မြတ်နိုးစွာစောင့်မျှော်ပြီးအသင့်ဖြစ်ခြင်းဟာစောစီးစွာမျက်မှောက်တော်ဆိုတဲ့ခြိဆောင်ခံရဖို့ဖြစ်တယ်တခုကချီဆောင်ခြင်းနဲ့ဆက်ဆိုင်တယ်တခုကဆုလက်နဲ့ဆက်ဆိုင်တယ်ကျွန်တော်ပထမတော့ကဒီကောင်းကင်ကိုချီဆောင်ခြင်းနဲ့နိုင်ငံတော်ဆုလက်ဆိုပြီးပေးထားတာဒါပေမဲ့ဖခင်ကကျွန်တော်ဒီမနေ့ရောက်တော့မှချီဆောင်ခြင်းနဲ့နိုင်ငံတော်ဆုလက်ဆိုတာဖခင်ရှုတော့အနေနဲ့ပြောတာအခုအပြုကညာနဲ့အစီခံကြုံကြတော့ကျွန်တော်ရဲ့ရှုတော့ကနေပြောတာနှစ်ဖက်စလုံးကိုမြင်ရမယ်နော်
။ညီကောင်မတို့ချင်းမြန်နိုးစွာစောင့်မျှော်ပြီးအသင့်ဖြစ်ခြင်းဟာဘာအတွက်လဲဆိုရင်စောစီစွာချီဆောင်ခံရဖို့ပါရိုစီယာလို့ခေါ်တဲ့တန်ရှင်းတဲ့မျက်မှောက်တော်ဒီမှာကြည့်မဿဲ24မှာအခုနပြောတဲ့အကြောင်းအရာထဲမှာသူဘာပါလဲလို့ပြောရင်အသက်ရှင်ကြံ့ကျွင်းတဲ့သူတွေဟာတယောက်ပါသွားပြီတယောက်ကြံ့ခဲ့တယ်လေချိတ်ဆုံချိတ်နေတဲ့ညီမနှစ်ယောက်လေကွင်းထဲမှာညီကိုနှစ်ယောက်ဒါဆိုရင်သခင်ဖျားမထင်မှတ်တဲ့အချိန်မှာတခိုးထွင်းပေါက်မယ်လို့ပြောတယ်သင်တို့မထင်မမှတ်သောအချိန်ဒါဆိုရင်ဆော့ဆော့စီစီအတိတ်ဘယ်ကဘေးတန်ကြီးကာလမတိုင်ခင်မှာသူရဲ့အပြိုစင်တွေတဒိုးသမီးတွေကိုသူတိတ်တိတ်ကလေးတခိုးကဲ့သို့လာချီဆောင်သွားရင်အသက်ရှင်ကြံ့ကျွင်းတဲ့သူထဲမှာအကုန်မပါဘူးတဲ့အတိတ်ဘယ်ကချစ်မြတ်နိုးစွာနဲ့စောင့်ပြီးအသင့်ဖြစ်တဲ့သူပဲပါသွားမှာဒါဆိုကြံ့ခဲ့ဖို့ရှိလားကောင်းပြီအဲ့ဒါမဿဲ24မှာနော်မဿဲ25ရောက်တော့တဒိုးသမီးအတချိတ်ကိုကောင်းကင်နိုင်ငံတော်ပုံဥပမာနဲ့ပြောတော့တဒိုးသမီး10ယောက်လုံးဟာအိပ်ပျော်သွားတယ်အတိတ်ဘယ်ကသေလွန်သောယုံကြည်သူများဒါဆိုအဲ့ဒီသေလွန်တဲ့ယုံကြည်သူထဲမှာလည်းပဲစောင့်မျှော်ခြင်းနဲ့အသင့်ဖြစ်ခဲ့တဲ့ယုံကြည်သူတွေဟာစောစီးစွာချီဆောင်ခံသွားရတယ်ဘာလို့လဲလဲစီဘူးလို့ခေါ်တဲ့စိတ်ထဲမှာဖျားကိုဖြည့်ထက်ခံယူခဲ့သောယုံကြည်သူများသေလွန်သူတွေအများကြီးရှိတယ်ဆရာယူသဒန်တို့ဆရာသိန်းသေးတို့ဝက်ချ်မန်နီတို့ဝက်နက်စလီတို့ကနဦးအသင်းတော်ခေတ်ကာလမှာရှိတဲ့တမန်တော်တွေသေလွန်သွားပြီသူတို့အားလုံးစောစီးစွာချီဆောင်ခံရတဲ့အထဲမှာဒါဆိုရင်စောစီးစွာချီဆောင်မခံရတဲ့သူတွေဟာလည်းမိုက်တော်တော်တော်သမီးဖြစ်ကြံခဲ့အောင်ပါပဲဒါဆိုရင်တင်လုံတဲ့အထဲမှာလည်းစောစီးစွာချီဆောင်ခံရတော်သူရှိသလိုနောက်ကျမှကြံခဲ့မဲ့သူလည်းဒါဆိုရင်အသက်ရှင်ကြံ့ကျွင်းတဲ့အထဲမှာလည်းစောစီးစွာချီဆောင်ခံရသူရှိသလိုညီကြီးပေါ်မှာကြံ့ရစ်ခဲ့မဲ့သူရှိတယ်ဆိုတာကိုနှုတ်ကပတ်တော်ကမဿဲ24နဲ့25မှာပြောထားတယ်အဲ့ဒါကိုရှင်းရှင်းလင်းလင်းအနေနဲ့ပြာဒိတ်ကျမ်းမှာပြန်ပြောတယ်။ပြာဒိတ်အခန်းကြီး12ကသားယောက်ျားအဲ့ဒီသားယောက်ျားဆိုတာကတန်ဆွမ်းသောလူတစုဖြစ်တယ်။အဲ့ဒီတန်ဆွမ်းတဲ့လူတစုဟာဘေးတန်ကြီးကာလမတိုင်ခင်မှာဖယားသခင်အထံပလင်တော်အထိချီယူခံရတယ်။ဒါဆိုရင်ပြာဒိတ်12မှာပြောတဲ့သားယောက်ျားဆိုတာသေလွန်သောယုံကြည်သူများထဲမှလူတစုသည်တန်ဆွမ်းသောအနေနဲ့စောစီးစွာချီဆောင်ခံရတဲ့ထဲမှာအဲ့ဒါပြာဒိတ်12ဟာတန်ဆွမ်းတဲ့သားယောက်ျားဆိုတာကမဿဲ25ရဲကစီဘူးအပိုဆောင်ထားတဲ့စိတ်နှလုံးမှာဖျားကိုဝိညာဉ်တော်နဲ့ဖြည့်ခံထားရတဲ့တတိပညာရှိတဲ့သတို့သမီး9ယောက်ကိုဆိုလိုခြင်းဖြစ်တယ်။ဟောဗျာဒိတ်14ယောက်တဲ့အခါကျတော့မေထုံအမှုနဲ့မညင်ညူသောအပြုကညာတွေအဲ့ဒီသူတွေဟာအဦးသီးချီဆောင်ခံရတယ်တဲ့။ဗျာဒိတ်14ကိုဖတ်လိုက်တာနဲ့သူကဇီအောင်တောင်မှာတိုးတငယ်နဲ့အတူရက်နေသောတသိန်းလေတောင်လေထောင်ဆိုတဲ့အဲ့ဒါအားလုံးဟာအဦးသီးတွေဖြစ်တယ်။အဲ့ဒီအဦးသီးတွေဟာမေထုံအမှုနဲ့မညင်ညူးသောကညာလို့ပြောရင်ဗျာဒိတ်14မှာအဦးသီးချီဆောင်ခံရသောယုံကြည်သူအောင်မြင်သူတွေကမဿဲ24ထဲမှာရှိတဲ့အသက်ရှင်ကြံ့ကျွင်းတဲ့ထဲကတယောက်ပါပြီးတယောက်ကြံ့ခဲ့တာအဲ့ဒါပါသွားတဲ့တယောက်ကိုဆိုလိုခြင်းဖြစ်တယ်။ဒါဆိုရင်ညီကောင်မောင်မတို့အပြုကညာအဖြစ်ကျွန်တော်ရဲ့နေ့စဉ်အသက်ရှင်ခြင်းမှာစောင့်မျှော်ခြင်းနဲ့အသင်ဖြစ်နေခြင်းဟာအသက်၌ကျွန်တော်ရဲ့ဖြစ်ခြင်းအဲ့ဒီဖြစ်ခြင်းထဲမှာကျွန်တော်ရဲ့စိတ်မှာဝိညာဉ်တော်နဲ့ပြည့်ဝဖို့အတွက်ဆိုရင်ကျွန်တော်ရဲ့အတ္တကျွန်တော်ရဲ့အသွေးသားစာတိအရာကိုနေ့တိုင်းမိမိကားတိုင်းမှာဖလှယ်ခြင်းအဖြစ်ကျွန်တော်ရဲ့စိတ်ထဲမှာဝိညာဉ်တော်ဆိုတဲ့စီနဲ့ပြည့်ဝမှသာလျင်အဲ့ဒီစိတ်လုံးပြောင်းလဲတဲ့သူကပဲဒီဘက်မှာဖျားပီးတဲ့အခွက်ဆိုတဲ့ဖျားပိုင်ဆိုင်တဲ့အရာအပေါ်မှာဝန်တာထပ်တက်လာတာဖြစ်တယ်။ကျွန်တော်စိတ်ဟာဖျားရဲ့စိတ်နဲ့ထပ်တူညီခြင်းရှိတဲ့အခါကျမှလူအပေါင်းကိုကယ်တင်ခြင်းရောက်ဖို့အတွက်လိုလိုလားလားနဲ့အင်းဝင်ကလေးတရားကိုဝင်ငှနိုင်လာတာဖြစ်တယ်။ဒါတွေမကဘူးတန်ရှင်းသူတွေကိုတမန်တရားမှာပြည့်ဝစွာသိစေဖို့ခန္ဓာတော်ဥကောင်းဖြစ်တဲ့ခရစ်တော်လူသစ်တူးထဲကိုရောက်ဖို့ညီကောင်မတို့လူတစ်ဖြစ်တဲ့ခရစ်တော်ထဲကိုရောက်ဖို့နဲ့အသင်းအဖွဲ့ထဲကိုရောက်ဖို့မတူဒီကနေ့ကျွန်တော်တို့ခါတမန်တရားကိုလူတွေကိုဝေငှဖြန့်ဖြူးတဲ့အခါမှာဘာဖြစ်တတ်လဲဆိုတော့စိတ်နှလုံးမပြောင်းလဲရင်ကိုယ့်အဖွဲ့ကိုခေါ်လာများတယ်အတိကဘယ်ကိုပို့ရမလဲဆိုတော့လူတစ်ဖြစ်တဲ့ခရစ်တော်ထဲကိုပို့ရမှာစစ်မှန်တဲ့ကိုယ်ခန္ဓာတော်ထဲကိုပို့ရမှာဘာကြောင့်လဲဆိုတော့အဲ့ကြမှာသူတို့ဟာအသက်၌ကြီးရင်ချင်းနဲ့အတူတမန်တရားကိုပြေဝစွာသူတို့သိနိုင်တာဖြစ်တယ်
အဖွဲစီးထက်ရောက်သွားရင်တမာတရားကိုပြေဝစွာမသိနိုင်တော့ဒါကြောင့်စစ်မှန်တဲ့တမာတရားကိုသိဖို့အတွက်ကျွန်တော်တို့ဘုရားဟာခန့်ထားတဲ့သူအပ်ထားတဲ့ယုံကြည်သူတန်ရှင်းသူတွေညီကောင်မတို့ကျွန်တော်တို့ညီကောင်မတွေထဲမှာဆိုရင်ခလေးတွေအတွက်တာဝန်ဝတ္တရားရှိတဲ့သူတွေအများကြီးရှိတယ်မိပါမဲ့ခလေးသာသနာလုပ်ငန်းအတွက်မိမိရဲ့မိသားစုလင်မယားတော့မှတိတိတန်တန်အချိန်သိမ့်မရှိဘူးဘာကြောင့်လဲအိမ်ချင်းချင်းလေးထဲမှာခလေးတွေကိုဝတ္တရားဘာလောက်ထားလဲဆိုတော့အမှုဆောင်ခြင်းမှာဖျားပေးတဲ့ဝိညာဉ်စုဂျေစုအဖြစ်ဒီခလေးတွေကိုကျွေးမွေးခြင်းကြောင်းထားတယ်သူတို့ပညာရေးအတွက်ထာဝရကာလနဲ့ဆိုင်တဲ့ဝိညာဉ်ရေးရမှာပါတာဝန်ယူတက်လာတာလမ်းဘေးရောက်နေတဲ့လူငယ်တွေမူးယစ်ဆေးဆွဲနေတဲ့လူငယ်တွေကိုတာဝန်ယူခြင်းအဲ့ဒါတွေအားလုံးဟာယုံကြည်သူများဖျားရဲ့ပိုင်ဆိုင်တဲ့အမွေခံဖြစ်တဲ့တန်ရှင်းသူတွေကိုဖျားပိုင်တဲ့အရာငွေခွက်ကိုတာဝန်ယူတဲ့စိတ်ဆန္ဒရှိတဲ့ခါမှာဖျားဟာအဲ့ဒီငွေခွက်ကိုသူ့ကိုဘလို့ပြန်အပ်လိုက်တာဖြစ်တယ်တခါတခါမှာကျွန်တော်တို့ကလူတစုကိုကိုကအခွင့်အာဏာနဲ့ကျွန်တော်တို့ကအုပ်ဆိုးခြင်းတယ်တကယ်တကယ်လူတစုကိုကျွန်တော်အခွင့်အာဏာနဲ့အုပ်ဆိုးတယ်ဆိုတာဘယ်ပုံမှန်မူတည်းဆိုတော့အဲ့ဒီလူတစုကိုဖျားရဲ့စိတ်နှလုံးဆန္ဒနဲ့ကျွေးမွေးတိဆောက်လို့တဲ့စိတ်ဆန္ဒရှိရင်အဲ့ဒီလူတစုဆိုတဲ့ငွေခွက်ကိုဖျားကျွန်တော်ကိုအပ်တာဖြစ်တယ်ဖျားမအပ်ဘဲနဲ့တခါတခါမှာကိုအခွင့်အာဏာနဲ့ကျွန်တော်တို့ကလူတစုကိုဥဆောင်ခြင်းတယ်လူတစုတယောက်ကိုထိန်းချုပ်ခြင်းတယ်မရအောင်အဲ့ဒါမရအဲ့ဒီအလေးအလာကိုကျွန်တော်သင်ယူဖို့ဒီမှာကြီးကျွန်တော်နောက်ကလိုက်ဆိုရအောင်ဝိညာဉ်စွမ်းရည်တတိဆိုတာဝိညာဉ်စုကျေးဇူးဆိုတာဘုရားသခင်ဤဖန်ဆင်းခြင်းနှင့်ကျွန်တော်တို့ဤလေးလာသင်ယူခြင်းစိတ်ဆက်ထုံးဖွဲ့ထားခြင်းဖြစ်သည်ဒါဆိုရင်တင့်မှာဝိညာဉ်စုကျေးဇူးရှိတယ်လို့ပြောရင်အဲ့ဒီဝိညာဉ်စုကျေးဇူးကဘုရားရဲ့ဖန်ဆင်းခြင်းနဲ့ကိုယ့်ရဲ့သင်ယူခြင်းကိုပေါင်းထားတာဖြစ်တယ်တချို့ကပင်ကိုစွမ်းရည်ရှိတယ်။ဒါပေမဲ့ပင်ကိုစွမ်းရည်ကိုဘာမလုပ်ဘူးဆိုတော့စနစ်တကျလိလာခြင်းနဲ့လမ်းင်းတင်ယူလို့တဲ့စိတ်ဆန္ဒ။တင်ယူလို့တဲ့စိတ်ဆန္ဒရှိမှဘုရားရဲ့ဖန်ဆင်းခြင်းဖြစ်တဲ့ကိုယ့်ရဲ့ပင်ကိုစွမ်းရည်ကဘာဖြစ်လဲဆိုတော့အယောင်တောက်လာတာ။ဒါကြောင့်ဘုရားသခင်ရဲ့ဖန်ဆင်းခြင်းနဲ့မိမိရဲ့လိလာတင်ယူခြင်းအဖြစ်ပဲကျွန်တော်တို့မှာဝိညာဉ်စွမ်းရည်တတိဆိုတာရှိလာတာ။အဲ့ဒီဝိညာဉ်စွမ်းရည်တတိအဖြစ်ပဲကျွန်တော်တို့ကဘာလုပ်ရလဲဆိုတော့အမှုဆောင်ရတာ။အဲ့ဒါအစေခံကြွန်တရားအနေနဲ့တကြောင်ကြီးကိုမွန်မတို့ဒီကနေ့ကျွန်တော်တို့အရောက်တိုင်းဟာတစ်ခါတစ်ခါမှာကျွန်တော်တို့ကအတွင်ပိုင်းဆိုင်ရာအတွင်ပိုင်းဆိုင်ရာအတွင်မှာပဲဖခင်ဟာငါတို့ကိုပြောင်းလဲစေတယ်အသက်လိုက်ပဲမွေးလျော်တယ်ငါတို့ကိုအပြင်ဦးစားမပေးနဲ့အပြင်မလိုဘူးဒီအရာလည်းမမှန်ပါဘူးဖခင်ဟာကျွန်တော်တို့ကိုအတွင်မှာလည်းပြုပြင်ပြောင်းလဲပြီးအတွင်မှာလည်းဝိညာဉ်တော်နဲ့ဖြည့်ပေးနေသလိုအပြင်ပိုင်းဆိုင်ရာဝိညာဉ်စွမ်းရည်တတိစုဂျေစုများအားဖြင့်သူတစ်ပါးကိုအမှုဆောင်ပြီးခန္ဓာတော်ထဲမှာဟေ့တရက်ကြရင်ဖခင်ဟာကျွန်တော်တို့ကိုငွေခွက်ပြခိုင်းပါဒီဧဝံဂေလိဒီသမာတရားဒီယုံကြည်သူတွေအသင်းတော်တွေဖခင်သခင်ဘာလို့စေခြင်းတယ်လဲဆိုတော့အရင်ဦးဆုံးနံပါတ်1ကျွန်တော်တို့ကိုကြွေးမွေးစေခြင်းတယ်ဘာလို့စေခြင်းတယ်လဲမိမိအိမ်သူအိမ်သားတို့ကိုအချိန်တန်လျင်အစာအသောက်ကိုဝေညှပေးရမယ်နံပါတ်1ကကြွေးမွေးခြင်းအရေးအကြီးဆုံးကကြွေးမွေးခြင်းကြွေးမွေးခြင်းပြီးသွားရင်နောက်တစ်ခုကဘာလို့မဆိုအခွက်တွေတိုးရမယ်50သမားဟာအမြတ်50ရတယ်20သမားကအမြတ်20ရတယ်မာဖရားကတရက်ကျွန်တော်တို့ကိုဒီပလင်ပေါ်မှာသခင်အနေနဲ့သူပြန်စစ်တဲ့အခါကျရင်တိုးပွားခြင်းဖရားလိုချင်တယ်အခုနာညီကိုတသက်ခံတဲ့အခါမှာကျွန်တော်တို့ခေါ်လာတဲ့ညီကိုတွေကိုခေါ်လာခြင်းအဖြစ်တိုးပွားတာမှန်ပါတယ်အဲ့ဒီတိုးပွားတဲ့ညီကိုတွေဟာဘာဖြစ်ရအောင်လဲဆိုတော့အပြိုကညာတရားအနေနဲ့အထဲထဲမှာစိတ်နှလုံးပြောင်းလဲဖို့အတွက်သမားတရားကိုပြေဝစွာတည်ကျွမ်းဖို့နောက်တစ်ဆင့်လို့သေးတယ်ကျွန်တော်ကခေါ်တော့ခေါ်လာတယ်ဒါပေမဲ့ခေါ်လာတဲ့လူတွေအားလုံးကနောက်ပြန်လန်သွားတာတွေရှိတယ်ကိုယ့်ရဲ့အသက်တာကိုကြည့်ပြီးမှဆရာတွေအသက်နင်တို့အသက်ပြောတဲ့လူတွေကလည်းမပြောင်းလဲပါလားဆိုပြီးမှအဲ့တော့ကျွန်တော်တို့ဟာဒီအတွင်းပိုင်းဖြည့်ပေးခြင်းရောအပြင်ပိုင်းအမှုဆောင်လှုပ်ဆောင်ခြင်းရောအတွင်းခါဖြည့်ပေးတာလေဝိညာဉ်တော်အပြင်ကအမှုဆောင်တာလေဝိညာဉ်စုဂျေစုနှစ်ခုစလုံးဟာဝိညာဉ်တော်အားဖြစ်ပေဖြစ်တယ်ဆိုတာကိုနားလည်စေခြင်းနဲ့အရေးအကြီးဆုံးဟာလေးပြောပြီးအဆုံးသတ်မယ်အဲ့ဒါဘာလဲလို့ပြောရင်ငွေအခွင့်နဲ့ပတ်သက်ပြီးရင်တရက်ခရစ်တော်ရဲ့တရားပလင်ရှေ့မှာဖခင်ကကျွန်တော်တို့ကိုအသုံးမကျသောကျွန်ဆိုတာလည်းရှိသေးတယ်အခွင့်တစ်ဆယ်သမားလေးမြေမှာမြုပ်ထားတာမတိုးပွားဘူးလေကိုလိုဟာတဲ့မဆိုင်မပြိုးဘဲနဲ့ရိတ်သိမ်းပါလေတဲ့
မကျဲမဖြန့်မဲနဲ့ကိုလိုဟာပြန်ပြီးမှစုသိမ့်မှမလားတဲ့တကြောက်ကျွန်တော်ပျောက်ပြက်သွားမှဆိုလို့အခွက်တဆယ်ကိုဘာလုပ်ထားလဲမြေမှာမြုပ်ထားအသုံးမကျသောထိုကျွန်းလက်ချေတုပ်ငိုကြွေးခြင်းအန်သွာခဲချိတ်ခြင်းရှိရာပြင်အရက်မှောင်မိုက်မှဖြစ်ချခံရမယ်ညီကောင်မတို့သတို့သမီးအနေနဲ့စောင့်မျှော်ခြင်းနဲ့အသင့်ပြင်ဆင်ခြင်းဟာဖရားရဲ့တန်ရှင်းတဲ့မျက်မှောက်တော်မှာစောစီးစွာချီဆောင်ခံရဖို့အဦးသည်အနေနဲ့အောင်မြင်သူဖြစ်ဖို့ဖြစ်ပြီးတော့ကျွန်တော်တို့သူတစ်ပါးကိုအမှုဆောင်ပြီးဖရားပေးတဲ့ငွေခွက်အသီးသီးပေါ်မှာဝင်တာဆက်လက်လုံးနဲ့လှူဆောင်ခြင်းကြတော့ကျွန်တော်တို့ကိုဖရားဟာလာမဲ့နိုင်ငံတော်မှာဆုလက်ပေးဖို့ဒါဆိုရင်ဒီဆုလက်ဟာလူတိုင်းမရဘူးတစ္ဆာရှိသောကြောင့်ပဲရတာဖြစ်တယ်ဘာကြောင့်လဲဆိုတော့အမှုငယ်အပေါ်မှာမင်းဟာတစ္ဆာရှိတယ်တဲ့တခင်နဲ့အတူဝမ်းမြောက်ခြင်းအထဲကိုစီးစိမ်အထဲကိုဝင်စားပါဒါဆိုရင်ညီကုံဘောင်းတော်မတို့တခင်နဲ့အတူဝမ်းမြောက်ခြင်းအထဲကိုစီးစိမ်ကိုဝင်စားပါလို့ပြောရင်ဒီချိန်ကာလဖြစ်တယ်အဲ့ဒီအချိန်ကာလကအနာဂတ်အဲ့ဒီအနာဂတ်ဆိုတာကနိုင်ငံတော်ခေတ်အဲ့ဒီနိုင်ငံတော်ခေတ်မှာဘုရားကျွန်တော်တို့ကိုဗာပေးမယ်ဆိုတော့စုပေးမယ်အဲ့ဒီစုဟာဗာလဲလို့ပြောရင်အခုနမာသဲ25မှာကောင်းကင်နိုင်ငံတော်ဒီလို့သုံးတယ်ဒါဆိုရင်ကောင်းကင်နိုင်ငံတော်ဆိုတာလာမယ့်မီလီနီကာလအနှစ်တစ်ထောင်မြေကြီးပေါ်မှာထင်ရှားသောကာလဖြစ်တယ်အဲ့ဒီမြေကြီးပေါ်မှာထင်ရှားမဲ့ကောင်းကင်နိုင်ငံတော်ရဲ့ဆုလက်ကိုရတဲ့အခါမှာဆုလက်ရတဲ့သူဟာအခွင့်အာဏာရှိတယ်ဆုလက်ရတဲ့သူကအခွင့်အာဏာဘာကြောင့်လဲဆိုတော့နိုင်ငံတော်ရောက်ရင် तू ကကြီးမားတဲ့အမှုထမ်းအပ်မယ်လို့ပြောရင်အခုကျွန်တော်လုပ်တဲ့အမှုကသေးငယ်တဲ့အမှုပဲရှိသေးတာဒါဆိုရင်ကျွန်တော်တို့ရဲ့အုတ်ချုပ်ခြင်းစီမံခြင်းလှုပ်ဆောင်ခြင်းအားလုံးဟာမီလီနီကာလရောက်ရင်ပြီးသွားမှာမဟုတ်နောက်ထပ်ကြီးမားတဲ့အမှုကိုထပ်ပြီးမှတန်ရှင်းသူတွေကိုကျွန်တော်တို့ဟာဖယားနှစ်အတူပလင်မှာစိုးစံခြင်းအဖြစ်အုတ်ချုပ်ရမယ်လုပ်ငန်းတွေအများကြီးရှိသေးတယ်အခုအမှုတော်လုပ်ငန်းကိုတိတ်ကြီးမားမထင်နဲ့နိုင်ငံတော်ခင်မှာပိုကြီးတဲ့အမှုတော်ရှိသေးတယ်အဲ့ဒါကိုအပ်မယ်လို့သူကပြောနေခြင်းဖြစ်တယ်ဒါဆိုရင်အဲ့ဒီနိုင်ငံတော်ဆုလက်ဆိုတာကလူတိုင်းမရဘူးတစ္ဆာရှိသောကြောင့်ပဲရမယ်အခုအပ်ထားတဲ့ငွေခွက်ကိုဖျားအပေါ်မှာတစ္ဆာရှိစွာနဲ့လူတွေကိုတမန်တော်ဧဝံဂေလိယုံကြည်သူအသင်းတော်တွေကိုတိုးပွားလို့သောစိတ်ဆန္ဒနဲ့အတူဒီကနေ့ဖျား၌တစ္ဆာရှိသောအစေခံကျွန်သားလျင်နိုင်ငံတော်ဆုလက်ကိုရတယ်ဆိုလားနားလဲစီရှင်တယ်ကျွန်တော်ယုံကြည်သူတွေမှာကျွန်တော်များစွာကြားရတဲ့အရာတွေရှိတယ်နှုတ်ကပတ်တော်နဲ့ပတ်သက်ရင်ကျမတို့မပြောတတ်ဘူးကျွန်တော်မစည်းစင်းတတ်ဘူးတသက်မခံတတ်ဘူးအဲ့ဒါဘာကြောက်လဲလို့ပြောရင်ကျွန်တော်စိတ်နှလုံးဟာဖျားနဲ့ဆေးဆက်ထုံးဖွက်ခြင်းမှာအားနည်းတဲ့အခါကျတော့စွမ်းရည်တတိဆိုတဲ့အခွက်ကကျွန်တော်တို့ထဲမှာမထွက်လာကျွန်တော်ပြောပြီးပြီဝိညာဉ်စုဂျေဇုဆိုတဲ့ဝိညာဉ်စွမ်းရည်တတိဆိုတာဖျားသခင်ရဲ့ဖန်ဆင်းခြင်းနဲ့ကျွန်တော်ရဲ့လိလာသင်ယူခြင်းကိုပေါင်းစပ်ထားတာဖြစ်တယ်လိလာသင်ယူခြင်းအားနည်းလို့ဖြစ်တယ်မလေးလာခြင်းလို့ဖြစ်တယ်ဘာလို့မလေးလာခြင်းလဲဆိုတော့အချိန်မပေးလို့မအားဘူးမိသားစုသားသမီးငွေရေးသူကအကောင့်အကြောင်းပြညီကောင်မတော်တို့အပေါ်ရောက်ရင်စင်ကြေမရှိတော့အပေါ်ရောက်ရင်ဘာမှမရှိတော့ဘူးလေစင်ကြေမရှိဖခင်လိုချင်တာငွေခွက်ပဲဖခင်လိုချင်တာငွေဖခင်တည့်ရကျွန်တော်တို့အားလုံးကိုစည်ရင်းပြခိုင်းပါနော်အဲ့ဒီစည်ရင်းကတူးချင်းဆိုင်ရာနဲ့ဆိုင်တာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကအချိန်နဲ့ပတ်သက်ပြီးဖခင်ပေါ်မှာတစ္ဆာမရှိဘူးဘဏ္ဍာငွေချင်းနဲ့ပတ်ပြီးဖခင်ပေါ်မှာတစ္ဆာမရှိတဲ့အတွက်ကျွန်တော်မှစုကျေးဇူးမရှိအခွင့်မရှိအခွင့်မရှိတဲ့အတွက်ကျွန်တော်ကဘာမှထွက်မလာတာဖြစ်တယ်ဒီအတွက်ကျွန်တော်ညီကုံမောင်မားတွေလေလာဖို့တင်ယူဖို့ဖတ်ရှုဖို့အချိန်ပေးဖို့ပေါင်းစည်းဖို့တဟာရဖွဲ့ဖို့စားသုံးဖို့ဒီအထဲမှာကျွန်တော်အားလုံးရှိကြရအောင်ဒီထဲမှာအားလုံးရှိကြရအောင်အတွင်းပိုင်းဆိုင်ရာမှာအသက်၌ဖြစ်ထည့်ခြင်းနဲ့တူအပြင်ပိုင်းဆိုင်ရာမှာအစေခံခြင်း၌မျှတတဲ့ခရိယံအသက်တာအရောက်တိုင်းရှိပါစေလို့နှုတ်ပတ်တော်အဖြစ်အရောက်တိုင်းကိုဝင်ကားစီစဉ်ပါတယ်ကျေးဇူးတော်ချီးမွမ်းရအောင်